Punasa Brambhikave Tabbado Tabbadata Evan Isati Ho Vadayan Dokhantaye Yadi Bhikkhave Tandra Bhikkhave Shule Chichagondo Brita Leva Chita Chitamido Punasa Bran Nautamyodoga Tabbado Yandudi Tabbadata Yandui Dukhan Sinya Yadeya Eajin Hade Ayan Idudika Dukhan Sinya Yadeya Eabamuga Hovada Gaundisa Ewan Ido Lola Ewan Ido Lenya Isati Idio Ido Lenya Isati Lola Downdalia Shive Yandu Diaga Yandu Dia Obama Belu State Hadley Dibogo di Sinzi Yaya Eya Take Gome so that this Tashi no Papilla Yandu Diadi Yandu Dia Chanyan Dada Isa Niatago Manitapu no Taja Daga Dudia Yandu Yandu Tango Yaun Lan Nine a beautiful no Nadaku Punasa Brambhikave Tabbado Tabbadata Evan Isati Na Basurato Adadi Hovadayana Basurato Adadi Bhikkhave Tandra Bhikkhave Shule Chichagondo Brita Leva Chita Chitamido Punasa Brano Myodoga Tabbado Yandudi Tabbadata Yandui Ayan Idudi Na Basurato Myomyodo Usamashidudi Ada Pipavi Muga Hovada or Gondisa Idi Eho Ido Slaye Isadi Lola down Dayo in Nidabe Yandu Diaga, no? A chan Yandu Dia Obama Belo Elosid Siva Chanda Oza Mashide Bogo Pisijine that Yandu Rima Shide Satali, no? A mere twelve Bogo Dia, a mere daughter of Anissa Kayabi Swing. Mere daughter Nissa Kayare, a dread job, Yandu Ayatak Didobi. Didobi solution, the Yandu Diaga, Yandu Dia Obama Belo Satale. Yomya Zada season Oza Mashide Bogo Chin, they come here so that this time you Pola that, no? Not a good Punasa Brambhikave Bhikkhu Tabbado Tabbadata Evan Isati Na Bhogava Hovadayana Bhogava Adadi Bhikkave Tandra Bhikkhave Shule Chichagondo Brita Leva Chita Chitamido Punasa Brano Myodoga Tabbado Yandudi Tabbadata Yandui Ayan Idudi Bhogava season Osashi Bogodi Na Adama Pipavi Muga Hovada or Gondisa Idi Ewan Ido Lea Isati Lola Downdayo in Nidabe Yandu Diaga a chan Yandu Dia Obama Belu State Tatale Dibogodi Vanagara Myamyonet season Osa Mashida Kujara Lolo season Osa Mashiga They go me a dread about a donso in her Ain't nobody boga a donso busy alongo no Machine they go my vessel and this time you Yandu Diaga Yandu Dia Obama Shigan no okay not a good Punasa Brambhikave Bhikkhu Tabbado Tabbadata Evan Isati Na Hovadayana Yadawa Adadi Bhikkave Chitayandu Punasa Brano Myodoga Tabbado Yandudi Tabbadata Yandu Ayan Idudi Yadawa Achanya Ajo Azomyadina Ada Mapipavi Muga Hovada or Gondisa Idio Ido Laya Isati Lola Downdayo in Nidabe Yandu Diaga Yandu Dia Obama Belu Downdatale Ibogo Abone Achanya Ajo Zori machine they go me so that this thing you move no Achanya Ajo machine and go me so that this time you droga Muja Arilo Muini Yandu Shivi solution Gomla Mimi Magong no that is it not a good Punasa Brambhikave Tabbado Tabbadata Evan Isati Hovadayana Gayada Veda Hovadayana Midawa Adadi Bhikkave Chitayando Punasa Brano Myodoga Tabbado Yandudi Tabbadata Yandui Ayan Idudi Midawa Miswe Kemo Pomyade Bogodi Na Ada Mapipavi Muga Hovada or Gondisa Idio Ido Laya Isati Lola Downdayo Nidabe
ဒီပုဂ္ဂိုလ်မှာမိကောင်းဆွေကောင်းမရှိရင်သိကောင်းမယ်ဆိုတဲ့ဒီစိတ်ထားမျိုးရန်သူတယောက်ကရန်သူတယောက်အပေါ်မှာရှိတတ်ပြင်းနေလွတ်လပ်တောင်းတနေတတ်နော်နောက်တစ်မျိုးကဘာလဲပုဏ္ဏဇပရံဘေကဝေသဗ္ဗတောသဗ္ဗတတအေယံအိသတိဟောဝတ္တယနာကာယတာဘေဒပရမရဏတုကတိသကလောကဥပပိစေယတိဘေကဝေจิตယံတို့ပုဏ္ဏဇပရံနောက်တစ်မျိုးသောကသဗ္ဗတောယံသူတိသဗ္ဗတတယံသူဤအယံဤသူဒီကာယတာကိုခန္ဓာဤဘေဒပျက်စီးခြင်းကြောင့်ပရမရဏသုတိပြည့်ကျွေသေးလွန်သည်မှနောက်ကာလ၌သူကတိကောင်းမှုပြုသူစရိုက်သမားတို့ဤလာရောက်ရဖြစ်သောတက္ကလောကနတ်ပြည်လောကသို့နာဥပပိစေယမရောက်ရပါမူကအဟောဝတ္တဩကောင်းလေးစွာဣတိဧဝံဤသို့လည်းရဲ့အိသတိလိုလားတောင်းတ၍နေတတ်ပေ၏ဒီဘဝတည်းမဟုတ်ဘူးနော်ဒီပုဂ္ဂိုလ်သိပြီလို့ရှိရင်ကောင်းရတုဂတိမရောက်ရင်သိကောင်းမှာပဲဆိုတဲ့ဒီစိတ်ထားမျိုးရန်သူတယောက်ကရန်သူတယောက်အပေါ်မှာလိုလားတောင်းတပြီးနေတတ်တယ်နော်အဲ့ဒီစိတ်ထားမျိုးလေးတွေရှိနေတတ်တယ်နော်ဘာကြောင့်လဲတံဂိတဟေတုတံထိုကဲ့သို့ဖြစ်ခြင်းသည်ဂိတဟေတုအဘယ်ကြောင့်ကြောင့်ဒီဟုမူကားနဘိခဝေသဗ္ဗတောသဗ္ဗတတသုတိသူကတိဂမနေနနန္တတိဘိခဝေจิตယံတောသဗ္ဗတောယံသူတိသမ္မာတတယံသူဤသူကတိဂမနေနာသူကတိဘုံဘောတို့သွားခြင်းဖြင့်နအိစနနန္တတိနှစ်သက်မှုမဖြစ်နိုင်ပေကောင်းတဲ့ဘုံဘောရောက်သွားတာကိုယံသူတယောက်ကယံသူတယောက်အပေါ်မှာနှစ်သက်မြန်တို့မှုမရှိဘူးနော်ကောဒနာယဘေခွေပရိသပုဂ္ဂလောကောဓာပိပုတောကောဓပရိတောကာယနာဒုစရိတံသရတိဝါဇာယမနတဒုစရိတံသရတိသောကာယနာဝါဇာယမနတဒုစရိတံသရိတဝါကာယတပိတပရမရဏအပယံဒုက္ခတိဝိနိပါတနိရိယဥပဝိဇ္ဇတိကောဓာပိပုတောဘိခဝေจิตယံတို့ကောဒနောအမျက်ထွက်လေးရှိတဲ့ပုဂ္ဂိုလ်သည်ကောဒနောအမျက်ထွက်လေးရှိသောကောဓာပိပုတောအမျက်ကောဓာသည်နှိမ့်ဆက်အပ်သောကောဓပရိတောအမျက်ဒေါသကောဓသည်အစဉ်လိုက်၍နေသောအယံပရိသပုဂ္ဂလောဤယောက်ျားဖြစ်တဲ့ပုဂ္ဂိုလ်သည်ကာယနာကိုဖြင့်ဒုစရိတံဒုစရိုက်ကိုစရတိလွန်ကျူတတ်၏ဝါဇာယနှုတ်ဖြင့်ဒုစရိတံဒုစရိုက်ကိုစရတိလွန်ကျူတတ်၏မနသာစိတ်ဖြင့်ဒုစရိတံဒုစရိုက်ကိုစရတိလွန်ကျူတတ်၏မှန်စဉ်းစားကြည့်ဒေါသသိထွက်နေပြီဆိုလို့ရှိရင်ဒေါသထွက်နေတဲ့ပုဂ္ဂိုလ်ဒေါသဖြင့်အစဉ်လိုက်နေတဲ့စိတ်ထားရှိနေတဲ့ပုဂ္ဂိုလ်ဒေါသဖြင့်အနှိမ့်ဆက်ခံရတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်တယောက်ဒီဘာဖြစ်လဲကိုယ်ဖြင့်လည်းမကောင်းတဲ့ဒုစရိုက်တွေကိုလွန်ကျူတတ်တယ်နှုတ်ဖြင့်လည်းမကောင်းတဲ့ဒုစရိုက်တွေကိုလွန်ကျူတတ်တယ်စိတ်ဖြင့်လည်းမကောင်းတဲ့ဒုစရိုက်တွေကိုလွန်ကျူတတ်တယ်ဒေါသသိကြီးလာပြီဆိုလို့ရှိရင်တော့ဘာလုပ်တတ်လဲဒီကကြီးလူများချင်းရံဖြစ်ပြီဒေါသကလည်းသိကြည့်လာပြီဆိုလို့ရှိရင်တော့ဘာလုပ်လဲရိုက်ကြမယ်ပုတ်ကြမယ်ထိုးကြမယ်တတ်ကြမယ်ဆဲကြမယ်မဖြစ်ဘူးလားဖြစ်တယ်အကယ်၍များကိုအိမ်ရှင်မကိုကမရိုက်ရက်ဖြစ်နေကြရင်တော့ဘာလုပ်လဲခွေးနဲ့ကြီးရိုက်ကြဟုတ်တယ်မလားအိမ်မှာရှိတဲ့ခွေးနဲ့ကြီးရိုက်တော့ကြာတော့ခွေးနဲ့ကြီးကနားလည်နေတယ်ဆိုတော့ဘာဆိုလားတချို့တွေပြောကြတယ်နော်လူများချင်းရံဖြစ်ပြီဆိုခွေးနဲ့ကြီးကအရင်ထွက်ပြေးတော့တာဟုတ်လားဒေါသဖြင့်အနှိမ့်ဆက်ခံရတဲ့ပုဂ္ဂိုလ်ဒီကိုယ်ဖြင့်လည်းမကောင်းတဲ့ဒုစရိုက်တွေကိုလွန်ကျူးဖို့ရဝန်မလေးဘူးသူ့တတ်ဖို့ဝန်မလေးဘူးသူပစ္စည်းမတရားဖျက်ဆီးဖို့ဝန်မလေးဘူးသူသားမယားတွေဖျက်ဆီးဖို့ဝန်မလေးဘူးမဇက်ကလည်းကျမ်းတဲ့စကားတွေပြောဖို့ဝန်မလေးဘူးဂုံးတိုက်တဲ့စကားတွေပြောဖို့လည်းဝန်မလေးဘူးမှုသားစကားပြောဖို့လည်းဝန်မလေးဘူးပိန်ဖြစ်တဲ့စကားတွေအကျိုးမရှိတဲ့စကားတွေအနှစ်မဲ့တဲ့စကားတွေပြောဖို့လည်းဝန်မလေးဘူးအထူးသဖြင့်တော့ဒီကမာကြီးတွေတယောက်နဲ့တယောက်ရံဖြစ်ပြီဆိုရင်တော့ဘာလုပ်ကြလဲနန္ဒရာဆက်သက်ကစုဆောင်းထားတာတွေအကုန်လုံးပါဇက်ကထွက်မလာဘူးလားထွက်လာတာပဲအနှစ်ရှိလားမရှိလားဘာမှနားမလဲတော့ဘူးဟုတ်တယ်မလားပြောသည်ဤမပြောသည်ဤမချိန်တော့ဘူးကျမ်းတဲ့စကားတွေလည်းပြောတယ်အကျိုးမရှိတဲ့စကားတွေလည်းပြောတယ်ပိန်ပြင်းတဲ့စကားတွေလည်းပြောကြတယ်ဘာအခြေခံအကြောင်းရင်းလဲလို့ကြည့်လိုက်တော့ဒေါသပဲနော်ဒေါသဖြင့်အနှိမ့်ဆက်ခံရတဲ့စိတ်ထားဒေါသကအစဉ်တစိုက်ထက်ချမကွာအလိုက်ပါခံရတဲ့စိတ်ထားရှိတဲ့ဒီပုဂ္ဂိုလ်ဒီပုံစံအတိုင်းဖြစ်တတ်တယ်အဲဒီလိုကိုယ်ဖြင့်လည်းဒုစရိုက်တွေကိုလွန်ကျူးတယ်နှုတ်ဖြင့်လည်းဒုစရိုက်တွေကိုလွန်ကျူးတယ်ဒါဖြင့်လားစိတ်ကလည်းဒုစရိုက်လွန်ကျူးတယ်ဒီကောင်ငါဘယ်လိုတတ်ရမလဲဒီကောင်ငါပျက်စီးတော့အောင်ဘယ်လိုဖျက်ဆီးရမလဲဒီစိတ်ထားတွေအမြဲတမ်းမွေးနေတတ်တယ်ဒေါသရှိလာပြီဆိုရင်နော်အဲဒီလိုစိတ်ထားတွေကကိုယ်ဖြင့်လည်းဒုစရိုက်တွေကိုကျင့်တယ်နှုတ်ဖြင့်လည်းဒုစရိုက်တွေကိုကျင့်တယ်စိ
စိတ်ဖြင့်လည်းဒုစရိုက်တွေကိုပဲကြံစည်ပြီးကြင့်ကြံနေတဲ့ပုဂ္ဂိုလ်ဒီဘာဖြစ်လဲသောကာယေနဝါစာယမနတတောသရိတံစရိတဝါကာယတဗေဒပရမရဏအပယတောကတေဝိနိပါဒနိရိယဩဘပိစိဥပပိစတိကောဓာပိဘုဒ္ဓောကောဓာပိဘုဒ္ဓောအမျက်ဒေါသသည်ညှဉ်းပန်းနှိပ်စက်ခံနေအပ်တဲ့စိတ်ထားရှိတဲ့သောပုရိသပုဂ္ဂလောထိုယောက်ျားဖြစ်တဲ့ပုဂ္ဂိုလ်သည်ကာယေနကိုဖြင့်ဝါစာယနှုတ်ဖြင့်မနတစိတ်ဖြင့်ဒုစရိတံမကောင်းတဲ့ဒုစရိုက်အကျင့်ကိုစရိတဝါကြည်ကြံကြောကိုပွားများအထောက်ပြီး၍ကာယတကိုခန္ဓာဤဗေဒပျက်စီးခြင်းကြောင့်ပရမရဏသုတိပြည့်ကျွေသေးလုံးသည်မှနောက်ကာလ၌အပယံချမ်းသာဟု၍မြူငွေမြမရှိသောဒုက္ခတိမကောင်းမှုပြုသူဒုစရိုက်သမတို့ဤလာရောက်ရာဖြစ်သောဝိနိပါတံအလိုအာသသန္တာကျင့်လျက်ဖျော်ဖျက်ပြိုကွယ်ပျက်စီးလျက်ကြာရောက်ရာဖြစ်သောနိရိယံငရဲသောဥပပိစတိကရောက်ရပေ၏ဒေါသအနှိမ့်ဆက်ခံရတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ကိုယ်ဖြင့်လည်းမကောင်းတဲ့ဒုစရိုက်တွေကိုလွန်ကျူးတယ်နှုတ်ကလည်းမပြောတတ်တဲ့ဒုစရိုက်တွေကိုပြောတယ်စိတ်ကလည်းမကြံစီတတ်တဲ့ဒုစရိုက်တွေကိုကြံစည်တယ်အဲဒီလိုဒုစရိုက်တွေကိုလွန်ကျူးသွားတဲ့အတွက်လွန်ကျူးထားတဲ့အတွက်ကြောင့်ထိုပုဂ္ဂိုလ်သည်တည်သည်အချမ်းမဲ့၌မကောင်းမှုပြုသူဒုစရိုက်သမားတို့ရဲ့လာရောက်ရာဖြစ်တဲ့ချမ်းသာဟူ၍မြူငွေ့မြလုံးလုံးမရှိရာဖြစ်တဲ့အပေဒုက္ခတိငရဲသို့ကြာရောက်ရတယ်ဒါလို့ဆိုရင်ကောင်းသေးလားမကောင်းနော်ဒါကြောင့်ဒီဒေါသဖြင့်အစဉ်အနှိမ့်ဆက်ခံရတဲ့စိတ်ထားရှိနေတာဟာကောင်းလားမကောင်းဘူးဒါကြောင့်ငါရန်သူလို့သဘောမထားသင့်ဘူးကိုယ့်ကိုဆုံးမဖို့ဒါဘုရားကနော်တစ်ဖက်ပုဂ္ဂိုလ်အပေါ်မှာဒီဒေါသတတ်ကိုမမွေးမြူသင့်ဘူးဒီပုဂ္ဂိုလ်ကိုရန်သူလို့သဘောမထားသင့်ဘူးငါကိုဒီလိုပြောရအကောင်းလားငါကိုဒီလိုလုပ်ရအကောင်းလားငါချစ်တဲ့ပုဂ္ဂိုလ်ငါမြန်လို့နေတဲ့ပုဂ္ဂိုလ်တွေကိုဒီလိုပြောရအကောင်းလားဒီလိုလုပ်ရအကောင်းလားငါမုန်းတဲ့ပုဂ္ဂိုလ်တွေကြတော့ဒီလိုချီးမြှောက်ရအကောင်းလားဒီလိုမဆရအကောင်းလားဆိုပြီးရန်ညှို့ဖွဲ့နေတဲ့ဒီစိတ်ထားတွေရှိနေဖို့မသင့်ဘူးရှိခဲ့မယ်ဆိုရင်အဲ့ဒီဒေါသရှိနေတဲ့မိမိဒေါသဖြင့်အနှိမ့်ဆက်ခံရတဲ့စိတ်ထားရှိနေတဲ့မိမိဒီပုဂ္ဂိုလ်အကြောင်းပြောရင်အကောင်းပြောပါတော့မလားသိမပြောတော့ဒါဒုစရိုက်ဝစီဒုစရိုက်လွန်ကျူးတယ်ဒီပုဂ္ဂိုလ်နဲ့ပတ်သက်လို့ပြုလုပ်เสียရှင်အကောင်းပြုလုပ်ဖို့အမတန်ခက်သွားပြီကာယဒုစရိုက်လည်းဖြစ်လာနိုင်တယ်ဒီပုဂ္ဂိုလ်အကြောင်းကြံစီလိုက်ပြီဆိုရင်ဒီပုဂ္ဂိုလ်ဘယ်လိုပျက်စီးပါမလဲဆိုတဲ့ကြံစီစိတ်ကူးမှုတွေကခဏခဏမဝင်နိုင်ဘူးလားဝင်နိုင်ပြီကိုယ်ဖြင့်လည်းဒုစရိုက်တွေလွန်ကျူးတယ်နှုတ်ကလည်းဒုစရိုက်ကိုလွန်ကျူးတယ်စိတ်ဖြင့်လည်းဒုစရိုက်ကိုလွန်ကျူးခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်သည်တည်တည်အချမ်းဖက်နဲ့ဘယ်ရောက်မလဲအပေရောက်ဒါကြောင့်ဒီဒေါသဓာတ်နဲ့အပေကိုမိမိကလဲပြီးယူလိုက်တာနဲ့မတူဘူးလားလူတယ်အလဲလေလှုပ်နေတာဒေါသကိုမွေးမြူလှုပ်ခြင်းသည်အပေဝစီရဲ့ဒုက္ခကိုလှမ်းပြီးဝယ်ယူနေတာနဲ့လဲလှဲယူနေတာနဲ့မတူဘူးလားတူနေတယ်ဒါကြောင့်ဒီဒေါသမျိုးရှိတဲ့လားမရှိသေးဘူးမရှိသေးဘူးဆိုလို့ရှိရင်ဒီဒေါသကိုတိုက်ဖြစ်တဲ့လုပ်ငန်းခွင်တစ်ခုကိုစနစ်တကျတော့ကြိုးစားအားထုတ်ရမယ်ဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်ကြိုးစားရမလဲကန္တနှစ်ပိုင်းရှိတစ်ပိုင်းကသမထပိုင်းတစ်ပိုင်းကဝိပဿနာပိုင်းသမထပိုင်းအဖြစ်တော့ဒီမေတ္တာဘာဝနာဒီဒေါသကိုတိုက်ဖြစ်တဲ့လုပ်ငန်းခွင်မှာအကောင်းဆုံးလုပ်ငန်းခွင်တစ်ခုဖြစ်တယ်ဝိပဿနာပိုင်းကတော့မိမိဒေါသဖြစ်နေတဲ့ပုဂ္ဂိုလ်တ attva လို့ခေါ်ဆိုအပ်တဲ့သင်္ခါရတရားတွေကိုယုံနာဓမ္မသင်္ခါရတရားတွေကိုမြင်အောင်ပရမတ်နဲ့တို့ကူအောင်လှမ်းပြီးရှုရတယ်ရှုပြီးတဲ့အချိန်ကကြတော့မှဒီသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတွင်နေဝိပဿနာရှုရမယ်လုပ်ငန်းခွင်မျိုးဖြစ်တယ်အဲ့ဒီအပိုင်းကိုတော့နောက်ပိုင်းပါလာပါလိမ့်နော်ဒါကြောင့်ယန္တုဖြစ်နေတဲ့ပုဂ္ဂိုလ်ကယန္တုအပေါ်မှာလိုလားတောင့်တနေတဲ့အချက်9ချက်ရှိတယ်နော်အဲ့ဒီအချက်9ချက်ကိုမိမိကပြည့်စုံအောင်ကြိုးစားနေခဲ့မယ်ဆိုရင်ဒီအချက်9ချက်နဲ့ပြည့်စုံနေတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ဘက်သို့ဘာဝဆင်းရဲဒုက္ခကဥလှည့်ပြီလားမလဲငရဲဆိုတဲ့အပေသန္တရာဝဆင်းရဲဒုက္ခကြီးကဒီပုဂ္ဂိုလ်ကိုလှမ်းပြီးဖိတ်ခေါ်နေလိမ့်မယ်နော်ဒါကြောင့်ယန္တုနှစ်ချိုက်တဲ့လုပ်ငန်းခွင်9မျိုးမျိုးကိုမိမိလုပ်သင့်သလားမလုပ်သင့်ဘူးခုနကယန္တုရှိနေတဲ့ပုဂ္ဂိုလ်တွေထားနေတဲ့စိတ်ထားမျိုးလေးတွေဟုတ်တယ်မလားဒါကြောင့်ဒီနေရာလေးနည်းနည်းပြန်ဖတ်ပြမယ်သတိမေဘိခဝေဓမ္မသဗ္ဗတကန္တသဗ္ဗတကရဏကောဒနာအကိသန္တိဣထိဝပုရိသဝဘိခဝေจิตယံတို့သဗ္ဗတကန္တယံသူတို့သည်နှလုံးအကုန်သောသဗ္ဗတကရဏယံသူတို့သည်ပြုအပ်ကုန်သောဣ
Ime Tata Dhamma Ikunaba Gondo Diadodi Gordana Amyatali the 81 Amyodami Tando Mulagao Puridawa Amyoda Tando Mulagao Agisandi Yoshi Lada Lego E Yandu Nitchai needed the Yakunamyo di Bogota Amyadoda Twelegi de Bogotango Yoshi Lada de Mamma Sinsabo no Erikonamyo Manava de Gavale Yandu the Yandu Pini de Bogoya Asim Mahamugo the Lula down that Sitashi That is Sitamyo di Gona Magong Dala a bag of pickon did Sitam no Yandu Bogo the Yandu Bogo Dioya Sending Yaya is a Yamugo a Lucy the number no Number don't Yandu Bogo Dio the Yandu Bogo Dioya Ije Pompio Miamia de season Osa de net Bizo Nidago low Mashibu. Now number lega Yandu Bogo Dio the Yandu Bogo Dioya a doing about a number Boga a don't sound it Bomia Nidago a low Mashibu. Now number Naga Yandu Bogo Dioga Yandu Bogo Dio Obama a Chuyan Brida a Jozo Goni Shinidago Malo. Now number Choga Yandu Bogo Dioga, Yandu Bogo Dioma, may go to Goni, Bomia Nidago, a low machine. Yan now never conga, Yandu Bogo Dioga, Yandu Bogo Dio, Goyan Dugdi, Yagarago, a low machine. Since I did that. This is W lady, Loga Maluda, Chin, Kidakan, Duga, Junga, Sunga, Clidim, Sidin, Machine move. Machine men, this is Dakonogo, Dobby, when you like Yanduga, they beat the watch up. Papillo. Digong Yago to pick on it as a dual and Naleta. Naleta Bogo Picabo, no? Nayago Yama Diadigo Digon Josa Nida Veso Hobaga let the Faga, one dalek, Yanduga, Dilo Saint Sinago, Yandubaga, Yamiro, the Vojame. Yandu the Voja needed, this ain't time Konamio Mimima Sidendra, Machine would have got. Sing again, this ain't time Konamiogo, Mimi look at me, so ye. This ain't time they go a chick can be up. Go to Diego Lunjuro, man. No pin, Mabioda Dadigo, Lunjuro. Say pin them, Majansi Dadigo, Jansido. Arilo Gayaga was in Manogan, correct. Gaya Duzia, was he Duzia, Mano Duzia Digo, Lunju Gamer, Soyan, Tobago, the Dedi, a chairman and Payamana. Chanda, who yet Muwemia, Lolo Masjid, a Berema. Take down a jazo, a sin, a dan, a mean zolo, Coso at the Mia No. A bed that I was here for Lego for take that a jazzon was here carabale, Nidia. Ah, by a chanda sura lulu, new way lidoma, Madame. Ah, we see sura, the Gaidi Javuli. Ah, Mashida, we see Raga, a jar about. A jar about Mashibu, body a jar about Mashida. See a doka that a defeated Jarema Duka will a jar about Mashibu, that number did. Number Veniyama Pit Nayeda Mashibu, so that Naya a jabo, Mashibu, the oozing yet a column near that is Pinyan. Number two, Amadam Jintana, Mido Milliam, Mashida, a jabo, Takuma, Mashibu, a jabo, Gongo, Mashilo, Dugo, Awisido, Kore. No? You so you know, the Gaidi Vagale, Sinzali Matine. The Weezing among Yadariga, they need a bloody beauty little mean, Ubama Betaraga. Why do you not have a Monizi, a bit that among Yadariga, Bijani, the Dodo, near Mashivulo, Dudom Alwin, no? Menomin Lentagana Dubare, Yadanako, Dilo Meliolo, the Vaga, Pievude, no? A Chiliga don't think on. Eh, Mino Dangren did not Dangren, Arima, a Posila, Danita could sight her. Did not Danita could. About a swim machine at the book, no? Net needed the that and could sight highlighted. Any the that anima about Sheila, Machivu. I about machine did that Dinego, Nandishon Yakela, Moena Moemula, whenever any time they look. Among the other in the blog, Jani Velo, he had got it Nandishon Yakela, went around. Tajan told the Niamasiva Hulu, Doviro, Masin, Homania, Amyai, she, Nanyang Masin, Amyai, Yellow Yad and Yari. No? Taja Yandu Nitchade, Lunganguin, the could fit it. Mimiga, Yandu Nitchade, the Satan Konamio Mimima Sidina,
မရှိသင့်ဘူးလို့ဘုရားရှင်ကဆုံးမထားတယ်။ယန္တုနှိမ့်ကြိုက်တဲ့ဒီစိတ်ဓာတ်ခုနှစ်မျိုးရှိနေခဲ့မယ်ဆိုလို့ရှိရင်ဘာဖြစ်မလဲ။ဒီစိတ်ဓာတ်ခုနှစ်မျိုးရှိနေတဲ့ပုဂ္ဂိုလ်ဒီဒုစရိုက်ကြီးလွန်ကျူးတော့မှာမပြောတဲ့နာပြောမယ်မလုပ်တဲ့နာလုပ်မယ်မကြံတဲ့နာကြံမယ်။ဒီဒုစရိုက်တွေကဒီပုဂ္ဂိုလ်ကိုဒီငရဲရောက်အောင်ဆွဲပြီးတော့ခေါ်သွားမှဖြစ်တယ်။ဒါကြောင့်ဘရောဤတစ်ပါးဥစဉ်အမတန်ကြီးညိုသွားတယ်နော်လွန်ခဲ့တဲ့9နှစ်လောက်ကဒီကိုတစ်ခေါက်ရောက်လာတယ်ဘရောဤကတက်တော့80ကျော်နေပြီဖြစ်ပါတယ်ဒီကြောင့်မသူတပည့်တော်ဘူးတဲ့ဥစဉ်လေးတစ်ပတ်ကတရားလာအထုတ်နေတော့ဥစဉ်လေးရှိတယ်ဆိုတဲ့သတင်းကြားလို့သူကလည်းကြုံကြိုက်တော့ဝင်လာတာပဲဝင်လာပြီးတော့ဘရောကြီးကတော်လေးနုနုညံ့ညံ့စကားပြောတတ်တယ်နုညံ့ညံ့ဒီနေမွေ့မွေ့နဲ့စကားသမီးအလဘတန်လဘပြောပြီးတဲ့အခါပြောမနဲ့ပြန်တော့မယ်ဆိုတော့ဇရောကြီးကဘာအမိန့်ရှိလဲတပည့်တော်တောင်းပန်ပါတယ်ဒီဘဝမှာအရှင်ဖျားနဲ့တပည့်တော်တွေ့ရတာအခုမှစတွေ့ရတော့တူးနဲ့တူးလွန်ကျူးတဲ့ကာယကံဝစီကံမရှိတာတော့မှန်တယ်ဗျာဒါပေမဲ့လို့တပည့်တော်တို့သန္တရာအဆက်ဆက်ကတယောက်နဲ့တယောက်တူးနဲ့တူးမှတ်မိခဲ့တဲ့အပြစ်တော့မရှိဘူးမပြောနိုင်ဘူးဒါကြောင့်တပည့်တော်ကိုတဏှာသောအဖြစ်သန္တရာအဆက်ဆက်ကလွန်ကျူးခဲ့မိတဲ့ကာယကံဝစီကံမနောကံဆိုတဲ့အမှားအယွင်းတွေရှိခဲ့ရင်ခွင့်လို့သိခံတော်မူပါဗျာဟောဘာမှမဖြစ်သေးဘူးနော်ဘာမှလည်းကောင်းကလန်ကဆန်မပြောကြရသေးဘူးတူးနဲ့တူးတွေ့တာနဲ့ပြန်ကန်ဒီတိုင်းမတောင်းမှန်သွားတယ်ဟောဒါအမတန်ကြီးညိုပဲကောင်းတယ်သူတော်ကောင်းတို့ရဲ့အကျင့်တစ်ခုပဲလို့ဦးဇင်းကလည်းသဘောပေါက်ပါတယ်ဒီဘဝမှာတူးနဲ့တူးဘာမှမဖြစ်တဲ့ပုဂ္ဂိုလ်တွေဒါတောင်မှတူးနဲ့တူးဝန်ချတောင်းမှန်ပြီးမှခွဲခွာသွားသေးတယ်ဆိုရင်ဒီဘဝမှာတူးနဲ့တူးကြောက်ကစားဖြစ်ဘူးတယ်ဆိုရင်တော့ပို့ပြီးတော့ဝန်ချတောင်းမှန်ဖို့မကောင်းဘူးလားကောင်းကြတယ်ဒါသိမမှားဘူးဘာဖြစ်လို့လဲတူးနဲ့တူးရန်သူစိတ်ထားရှိနေခဲ့ရင်ဒီစိတ်ထားတွေကအပယ်ဝစီရဲ့ဒုက္ခကြီးကိုလှမ်းပြီးဖိတ်ခေါ်နေတယ်အပယ်သန္တရာဝစီရဲ့ဒုက္ခနဲ့ဒီစိတ်ထားကလဲလှည့်ပြီးယူနေတာနဲ့အတူတူပဲဒါကြောင့်ရန်သူနှိမ့်ချိုက်တဲ့ဒီတရား9ပါးကိုသင်္တန်တာမှာရှိနေမုန်းထုတ်ဖို့ဆိုပြီးဘုရားကဟောပေးနေတယ်နော်နောက်တစ်ခုမြတ်စွာဘုရားဆက်ဟောထားတယ်သေယထာမိဘိခဝေသောဝလာတဥပတောပဒိဋ္ဌမိစေကုထကတံနေဝဂမေကထတံပရတိနာရိညေကထတံပရတိတထုပမဟံဘိခဝေဣမံပုဂ္ဂလံဝဒာမိဘိခဝေจิตတယံတို့သေယထာမိဖြစ်တဲ့ဖြစ်ရ၌ခိုင်ဖွယ်ရလောကဥပမာတိကဥပတောပဒိဋ္ဌနှစ်ဘက်သောအစွန်းတို့၌မိလောင်၍ထအပ်သောမိစေကုထကတံအလယ်၌ခွေးမစင်လိမ့်ကလှဲ့ရဲ့လိမ့်ကပေကျန်းလှဲ့ရဲ့ရှိသောသဝလာတံသူသေးကောင်ဖုတ်တဲ့ထင်းစသည်ဂာမိယော၌ကတထံထင်းကိစ္စကိုဝတ္တသဖြင့်ပြုလုပ်နိုင်တဲ့လုပ်ငန်းကိစ္စရာကိုနေဝဖရတိနာတာတိတိမပြည့်စည်စေနိုင်အရင်းကြီးတော့၌ကတထံထင်းကိစ္စကိုဝတ္တသဖြင့်ပြုလုပ်နိုင်တဲ့လုပ်ငန်းကိစ္စရာကိုနဖရတိနာတာတိတိမပြည့်စည်စေနိုင်နဖရတိယထာနာတာတိတိယထာမပြည့်စည်စေနိုင်တဲ့ကဲ့သို့ဘိခဝေจิตတယံတို့ဣမံပုရိသပုဂ္ဂလံဗျာပန္နစိတ်ထပဒုဋ္ဌမနသင်္ကပ္ပရှိသောဤယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကိုဣမံပုရိသပုဂ္ဂလံဤဖောက်ပြန်နေတဲ့ဒေါသဖြင့်ပြမအပ်တဲ့စိတ်ထားရှိနေတဲ့ပုဂ္ဂိုလ်ကိုဒေါသဖြင့်ပြမအပ်သောစိတ်အကြံစီရှိနေတဲ့ပုဂ္ဂိုလ်ကိုတထုပမံထိုထင်္ဂလာတုံလျင်ဥပမာရှိတဲ့ပုဂ္ဂိုလ်မျိုးဟု၍အဟံငါဖျားဒီဝဒာမိဟောတော်မူ၏ပဒုဋ္ဌမနသင်္ကပ္ပသူတော်ဘာတွေကိုသိကျပျက်စီးအောင်ဆင်းရဲဒုက္ခရောက်အောင်ကြံစီစိတ်ကူးနေတဲ့ကြံစီစိတ်ကူးမှုစိတ်ထားရှိနေတဲ့ပုဂ္ဂိုလ်ကိုဗျာပါဏစိတ်ဓာတ်လို့ခေါ်တယ်။ဖောက်ပြန်နေတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ပဲနော်။ဖောက်ပြန်ပြီးတော့သူတော်ဘာတွေကိုသိကျပျက်စီးစေလိုတဲ့ဖြစ်စီလိုတဲ့စိတ်ထားအကြံအစီရှိနေတဲ့ပုဂ္ဂိုလ်ဟာထင်္ဂလာတုံးနဲ့တူတယ်။ဘာဖြစ်လို့လဲ။ထင်္ဂလာတုံးဆိုတာကလူသေးကောင်သေတဲ့အချိန်ခါမှာမိဖုတ်လို့ကြံနေတဲ့ထင်းတုံးလေးတွေပဲနှစ်ဖက်သောထိတ်မှာမီးလောင်ထားတဲ့အတွက်မဲနေတယ်အလဲကောင်မှာကတော့မီးမလောင်သေးလို့ကြံနေတယ်အဲ့ဒီကြံနေတဲ့အလဲသားအပိုင်းလေးမှာကဘာဖြစ်နေလဲမစင်လူးလဲပြီးပေးကြံနေတယ်မစင်ကဘာဖြစ်လို့အဲ့ဒီနေရာသွားပြီးလူးနေရလဲဘယ်လိုကြောင့်လူးတယ်တော့မပြောတတ်ဘူးတိပရိကဒရဓမ္မဗန္ဓာဂာရိကဖြစ်တော်မူတဲ့မင်းကုန်းသတော်ဘုရားကြီးကတော့
ပုဂ္ဂိုလ်တယောက်ကတောသွားရင်လည်းအခက်မသိတော့တောထိုင်နေတာနဲ့အဲ့ဒီထင်းလုံးပေါ်မှာဝင်ပြီးသူကထိုင်သွားပုံရတယ်လို့ဒီလိုဖွင့်ထားတယ်ခုဒီမှာကတော့ပြည်သူတော်ဘုရားကြီးကတော့ခွေးမစင်ဆိုပြီးသူကတော့ဖွင့်ထားပါတယ်ခွေးတွေကလည်းအဲ့ဒီနေရာရောက်ရင်းနဲ့မစင်စွန့်နေတာနဲ့ဒီတုံးပေါ်ကိုစွန့်ချလိုက်တယ်နှစ်ဖက်ထိပ်ကြည့်လိုက်ကြတော့လည်းမိကျွန်းနေတယ်အလဲကောင်ကြည့်လိုက်တော့လည်းမစင်တွေကလူနေတယ်အဲ့ဒီလိုမစင်လူနေတဲ့ဒီထင်္ဂလာတုံးတစ်ခုကိုမိတ်ဆွေဒီထင်္ဂလာတုံးလေးကိုမိတ်ဆွေရဲ့လေတော့တောထဲကိုယူသွားလိုက်လေတောထဲမှာခေါင်းအုံးလေးလှုပ်ပြီးအသုံးပြုလို့ရပါတယ်လို့ပုဂ္ဂိုလ်တယောက်ကိုပေးကြည့်ယူပါမလားမယူဒီထင်းဖြင့်ပြုလုပ်နိုင်တဲ့လုပ်ငန်းကိစ္စရပ်ကိုပြည့်စည်စေနိုင်တဲ့စွမ်းအားဒီထင်္ဂလာတုံးမှာမရှိဘူးဘာဖြစ်လို့လဲနှစ်ဖက်ထိပ်မှာကမိလောင်ထားတယ်အလဲကောင်းမှာကလည်းမစင်တွေကပေးနေတယ်နောက်တစ်ခုမိတ်ဆွေရွာတဲ့ယူသွားကြည့်လေအိမ်ရောက်လို့ရှိရင်မိတ်ဆွေဒီထင်းလုံးလေးနဲ့ဇပွဲလေးလုပ်ကြည့်ကရထိုင်လေးလုပ်ကြည့်လုပ်လို့ရပါတယ်လို့ပေးကြည့်ယူပါမလားမယူဘူးအဲ့ဒီထင်္ဂလာတုံးဒီရွာမှာရောတောမှာရောသက်သားဖြင့်ပြုလုပ်နိုင်တဲ့လုပ်ငန်းကိစ္စရပ်ကိုပြည့်စည်စေနိုင်တဲ့စွမ်းအားမရှိတော့သလိုပဲဒေါသဓာတ်ပြင်းထန်နေတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်သည်ဒီထင်္ဂလာတုံးနဲ့တူတယ်ဘယ်လိုတူလဲနှစ်ဖက်သောအစွန်းမှာမိလောင်နေတာကဒေါသဖြင့်စိတ်ဓာတ်တွေလောင်ကျွမ်းနေတာနဲ့တူတယ်အလဲကောင်မှာမစင်လူလိပေးကြနေတာကအာယုံ၅ပါးကာမဂုဏ်တရားတွေနဲ့ပတ်သက်ပြီးတွေ့တတ်မှန်နေတဲ့ရာဂရှိနေတာနဲ့တူတယ်ဒေါသကဘာကြောင့်ဖြစ်ရတယ်လို့မင်းရင်မိမိကိုယ်ကိုမိမိတွေ့တတ်မှန်မှုမိမိရဲ့ပတ်ဝန်းကျင်တွေကိုတွေ့တတ်မှန်မှုကိုအခြေခံတယ်မိမိရဲ့သက်ရှိသက်မဲ့ကာမဝတ္ထုအစွတ်စွတ်ပေါ်မှာတွေ့တတ်မှန်နေတာကထင်္ဂလတုံးရဲ့အလဲကောင်မှာမစင်ပေးနေတာနဲ့တူတယ်တစ်ဖက်ပုဂ္ဂိုလ်တွေကိုပျက်စီးတော့အောင်ဖြည့်ဆည်းလိုတဲ့စိတ်ထားကနှစ်ဖက်သောထိတ်မှာမိကျွန်းနေတာနဲ့သွားတူတယ်နော်အဲ့ဒီလိုထင်္ဂလာတုံးနဲ့တူတဲ့ဒီစိတ်ထားရှိတဲ့ပုဂ္ဂိုလ်ဒီရွာမှာလည်းအသုံးချလို့ရမှာမရဘူးလူကြီးလူကောင်းတွေပွဲနေပွဲတိုင်းအဆင့်မြင့်တဲ့ဘုရားအစရှိတဲ့အဲ့ဒီရတတော်ကောင်းတို့ပရိသတ်ကြားတဲ့ကိုဒီပုဂ္ဂိုလ်ဝင်ကြည့်ဝင်လို့ရမလားမရဘူးတော့မှလည်းသွားပြီးဒီပုဂ္ဂိုလ်ဝင်ကြည့်ဝင်လို့ရမလားမရဘူးဘာကြောင့်လဲဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်လူတွေကအကုန်လုံးဘေးကိုရှောင်ရတယ်ဒီကောင်သွားပြီးအဖက်မလုံးဒီကောင်အမတန်ကြောက်ဖို့ကောင်းတယ်ဒီကောင်နဲ့စကားသိမပြောနဲ့ကြည့်ပေါင်းတော့ဒီကောင်ကအမတန်ဒေါသကြီးတယ်ဒီကောင်ကဘာမဟုတ်တာလေးနဲ့ရှုနေဆဲကနေချက်ချင်းဒေါသတွေထွက်လာတတ်တယ်ဒေါသကြီးနေတဲ့ပုဂ္ဂိုလ်တယောက်ကိုဘေးကမိတ်ကောင်းဆွေကောင်းတွေကဝေးကမရှောင်ဘူးလားရှောင်နေတယ်ဒါကြောင့်ဘိက္ခဝေจิตယံတို့ဥပဒောဘာတိတ်တန်းနှစ်ဘက်သောဖို့အစုတို့၌မိကျွန်းလောင်လျက်ရှိသောမေဇေကုတကတအလယ်၌မစင်ရောက်လျက်ရှိသောသဝလာတန်ထင်္ဂလာထုံးသည်ကာမေရွာ၌ကတ္ထတံသစ်ဖြင့်ပြုလုပ်နိုင်တဲ့လုပ်ငန်းကိစ္စရပ်ကိုနဖရနေဝဖရတိယထာမပြည့်စည်စေနိုင်တဲ့ကဲ့သို့အရင်ကြီးတော်၌ကတ္ထတံထင်းဖြင့်သစ်သားဖြင့်ပြုလုပ်နိုင်တဲ့လုပ်ငန်းကိစ္စရပ်ကိုနဖရတိယထာမပြည့်စည်စေနိုင်တဲ့ကဲ့သို့တထထိုအတူအယံဤပြမတဲ့ဒေါသဓာတ်ရှိနေတဲ့ပုဂ္ဂိုလ်မျိုးကိုဤမှာပုဂ္ဂလဤကဲ့သို့ဒေါသဓာတ်ပြင်းထန်နေတဲ့ပုဂ္ဂိုလ်မျိုးကိုတထုပမံထိုထင်္ဂလာတုံးလျင်ပုံပမရှိဟု၍အဟံငါဖြာတိဝဒာမိဟောတော်မူ၏ရွာထဲမှာမြို့ထဲမှာဘယ်နေရာမှာမဆိုတစ်သက်ဖြင့်ပြုလုပ်နိုင်တဲ့လုပ်ငန်းကိစ္စရပ်ကိုမပြည့်စည်စေနိုင်တယ်လို့ပဲဒီဒေါသဓာတ်ပြင်းထန်နေတဲ့ပုဂ္ဂိုလ်ဒီဘဝမှာလည်းလိုလားအပ်တဲ့ကောင်းတဲ့အကျိုးပျက်စီးဆုတ်ယုတ်သွားတယ်ဒေါသကသိကြီးလာတာနော်တမလွန်မှာလည်းအပေတန္တရဝစီယဒုက္ခကဖိတ်ခေါ်ထားတဲ့အတွက်ပစ္စုပန်အကျိုးစီးပွားတမလွန်အကျိုးစီးပွားနှစ်ခုလုံးဆုတ်ယုတ်မသွားဘူးလားဆုတ်ယုတ်သွားတယ်ဒါကြောင့်ဒီဒေါသဓာတ်မျိုးရှိတယ်မလားမရှိသင့်ဘူးမရှိတဲ့အတွက်သောဓာနီတောဧဝံဂௌသံတောနသေဝဘဂဝတောသာသနာကရောဘုိသတိပฏิဂௌသံတောသဂௌတပုရိသတောပိပပိယောဟုတ်တော်ဝနဒုစယသင်္ကာမစိတ္တိသဗ္ဗတကရဏီသတ္တမေအတ္တဝအတ္တနောဂရိတတိသဝလာတုပမောဇဘဝိတတိတိခတ္တယတောစေသောကြောကုတ်လျက်ဝါယမတောအမျက်ပြောက်မှုလုံးလာပြုသောတတထိုယောဂီပုဂ္ဂိုလ်အားဒါနိယခုကသောထိုပုရိသပုဂ္ဂလောထိုယောက်ျားဖြစ်သောပုဂ္ဂိုလ်သည်ဒါနိယခုက၌သဗ္ဗရိတသူတော်ကောင်းတွင်သည်ဧဝံကုသန္တဤသို့အမျက်ထွက်ခဲ့သည်ရှိသောဘဂဝတောဘုံတော်၆ပါးသခင်ဖျားရှိသာသနာကရောအဆုံးမသာသနာကိုလိုက်နာပြုခြင်း၍နေတဲ့ပုဂ္ဂိုလ်မျိုးသည်နတ်စေဝဘဝိတ္တိမဖြစ်လက်တံ
ဒီလိုဒေါသထွက်နေရင်သင်ဟာဘုရားရှင်ရဲ့အဆုံးအမသာသနာတော်ကိုလိုက်နာပြုကျင့်နေတဲ့ပုဂ္ဂိုလ်လည်းမဖြစ်တော့ဘူးနော်ပฏิကုဇံတောဒေါသထွက်နေတဲ့ပုဂ္ဂိုလ်ကိုတဖန်ပြန်၍ဒေါသထွက်ခြင်းသည်ကုဋ္ဌပရိသတောပိမူလဒေါသထွက်နေတဲ့ပုဂ္ဂိုလ်တဲ့လည်းပါပိယောယုံမှသည်ဟုတ်တော်ဝါဖြစ်၍ဒုစရန်အောင်နိုင်ခဲ့တဲ့သင်္ကမစေပွဲကိုနစိတ္တိမအောင်လက်တံဒေါသထွက်တဲ့ပုဂ္ဂိုလ်ကိုသင်ကတဖန်ပြန်ပြီးဒေါသထွက်နေခဲ့မယ်ဆိုရင်မူလဒေါသထွက်တဲ့ပုဂ္ဂိုလ်တဲ့သင်ကသာလွန်ပြီးယုံမှနေတဲ့ပုဂ္ဂိုလ်ဖြစ်နေခြင်းကြောင့်အောင်နိုင်ခဲ့တဲ့လူသမ္မန်တို့အောင်နိုင်ခဲ့တဲ့ကိလေသာစစ်ပွဲကိုသင်ဘယ်တော့မှအောင်မှာမဟုတ်တော့ဘူးဒေါသတွေမွေးမြူနေတော့ဘယ်လိုအောင်တော့မလဲမအောင်တော့ဘူးနော်သဗ္ဗတကရဏိသဓမ္မေအတ္တနာဝအတ္တနောဂရိတတိသဗ္ဗတကရဏိသယံသူတို့သည်ပြုလုပ်အပ်တဲ့ဓမ္မေတရားတော်ကိုအတ္တဝမိမိကိုယ်တိုင်ကပဲလင်အတ္တနောမိမိအတွက်ဂရိတတိပြုလုပ်၍နေပေလက်တံယံသူတွေပြုလုပ်တဲ့လုပ်ငန်းခွင်တွေကိုသင်ကိုယ်တိုင်သိဟန်တင်ပြုလုပ်နေတာဖြစ်တယ်ဝါလာတုပမောဇဘဝိတတိသဝါလာတုပမောဇသင်္ကလထုံးနှင့်တူတဲ့ပုဂ္ဂိုလ်မျိုးဒီလေးဘဝိတတိဖြစ်ပေလိမ့်မယ်သင်ဒီဒေါသထွက်နေမယ်ယန္တုစိတ်ဓာတ်တွေရှိနေမယ်ဆိုရင်တော့သင်ဟာသင်္ကလထုံးနဲ့တူတဲ့ပုဂ္ဂိုလ်မျိုးလည်းဖြစ်ပေလိမ့်မယ်လို့ဒီလိုမိမိကိုယ်ကိုမိမိဆင်ခြင်ပါနော်ဆင်ခြင်ပြီးတော့ဒီဒေါသတွေကိုပဲဖြောက်ပါယန္တုလို့စိတ်ထားမျိုးမထားနဲ့တော့ဒီလိုပြောတာနော်တတယံကတယတောဝယမတောသစေတံပတိကံဥပသမတိဣစေတံကုသလနောစေဥပသမတိအထယောယောဓမ္မောတတပုဂ္ဂလတဥပသံတောဟောတိပရိသုထောအနုတ္တရိယမနောပတတအဝဟတိတန္တအနုတ္တရိတဝအာဂတောပရိဝိနေတဘောအဲ့ဒီလိုနီးနဲ့ဒေါသကိုဖြောက်ပြက်ကြည့်ဒေါသဖြောက်ပြက်လို့ဒီနီးနဲ့ဖြောက်ပြက်လို့မဖြောက်ပြက်မရဖြစ်နေခဲ့သေးတယ်ဆိုရင်တော့ဘာလုပ်မလဲအထဒုက္ခနဲ့ရောရောတော်မှာအကျဉ်တရားသည်တတ္တပုဂ္ဂလတထိုပုဂ္ဂိုလ်အားအကျဉ်သူစရိတရောရောတော်မှာအကျဉ်သူစရိတဓမ္မသည်ဥပတန်တော်ကောင်းစွာဆောင်စည်းအပ်သည်ပရိသောတော်ကိလေသာအငြိကျေကင်းသည်ဖြင့်တန်ဆင်းသည်ဥပတန်တော်ကိလေသာဒေါဟမရှိသည်ဖြင့်ငြိသည်ပရိသောတော်ကိလေသာအငြိအကျေကင်းသည်ဖြင့်စင်ကြယ်သည်ဟောသည်ဖြင့်အနုတ္တရိယမာနအောင်မရသည်ရှိသောပဒါရံရှိကြည်လင်ခြင်းကိုအဝေတိရဆောင်၍ပေတတ်၏တန်တန်ဓမ္မထိုကဲ့သို့သောကောင်းတဲ့ကျင့်စဉ်တရားကိုအနုတ္တရိတဝအဖန်တလဲလဲအောင်မ၍အာဃာတော်ရံကျိုးဖွဲ့ခြင်းကိုပရိဝိနေတဘောဖြောက်ဖျက်အပ်၏ငါးစားတဲ့ပုံစံပေါ့နော်ငါးစားတဲ့အချိန်ကမှမိမိတို့မကြိုက်တဲ့အယုတ်ကိုနှုတ်ပလိုက်တာပဲကြိုက်တဲ့အသားကိုသာရွေးပြီးစားတယ်အဲ့ဒီပုံစံအတိုင်းပဲတတ္တဝအတိုင်းမှာရှိခင်မြတ်နိုးဝေယကောင်းတဲ့ဂုဏ်အင်္ဂါလေးတွေရှိတန်တလောက်ရှိပါတယ်နော်မကြိုက်တဲ့မုန်းတီးဖွယ်ရာတစ်ဖက်သက်အယိုးနဲ့တူတာတွေကိုလုံးလုံးမကြည့်နဲ့နော်ကောင်းတာလေးတစ်ခုကိုသာကြွက်ကြည့်ပြီးတော့သူ့တဏ္ဍာမှာရှိနေတဲ့ဒီကောင်းတဲ့ဂုဏ်အင်္ဂါလေးတွေကိုသာတစ်ဖက်သက်ဆင်ញင်ပေးပြီးတော့သူ့ကိုမေတ္တာပွားကြည့်ပါတဲ့ဒါကဒုတိယမေတ္တာပွားတဲ့နည်းစနစ်ပဲနော်အဲဒီလိုမေတ္တာပွားကြည့်လိုက်ရင်ဒီဒေါသကိုဖြောက်ပြလို့ရခြင်းရမယ်မေတ္တာဇံဝင်စားလို့ရခြင်းလည်းရသွားမယ်နော်ကဲဘယ်လိုလဲဧကိသတ္တဟိကာယသမသရောဝဥပတန္တဟောတိဥပတန္တဘာဝသတ္တဘဟောဝတ္တပရိပါတိကရောတတ္တသဗ္ဗဇနေနညာယတိဧကိသတ္တအချို့သောပုဂ္ဂိုလ်အားကာယသမသရောဝကိုအကျင့်ဒီသာလင်ဥပတန္တညင်ဧတိဟောတိဖြစ်၏ဘဟောများသောဝတ္တပရိပါတိဝကြည်ဝငယ်ဖြစ်ခြင်းဒီဟုသောကောင်းသောကျင့်ဝတ်ကိုကရောတတ္တပြုသည်ဖြစ်ဝပြုသည်အဖြစ်ကြောင့်အတ္တထိုပုဂ္ဂိုလ်၏အတ္တထိုပုဂ္ဂိုလ်ဤကာယကိုအကျင့်သီလဤဥပတန္တဘာအောညေသည်အဖြစ်ကိုဝါကောင်းစွာဆောင်စည်းအပ်သည့်အဖြစ်ကိုသဗ္ဗဇနေနလူများအပေါင်းစုသည်ညာယတိသိရှိ၍နေပေ၏ပုဂ္ဂိုလ်တို့ကကာယကံလှမ်းကြည့်လိုက်တော့သိစင်ကြယ်နေတယ်ဘုရားရှင်တတ်မှတ်ပေးထားတဲ့ဝကြည်ဝငယ်ခြင်းကိုပฏิပတ်တယ်ကောင်းစွာဖြစ်ကျင့်နေတယ်နော်ဝစီသမသရမနောသမသရဘာနာအဟုပတန္တာဟောတိကာယကံဆောင်စည်းမှုကတော့တစ်ဖက်ကရှိတယ်ဝစီကံဆောင်စည်းမှုမရှိဘူးမနောကံဆောင်စည်းမှုမရှိဘူးတတတေအစိန်တေတဝကာယသမသရဥပသမောယေဝအနုတ္တရိတာဘောဝစီကံဆောင်စည်းမှုမရှိတာကိုလုံးလုံးမကြည့်ပါနဲ့မနောကံဆောင်စည်းမှုမရှိတာကိုလည်းလုံးလုံးမကြည့်နဲ့ဘေးဖယ်ထားလိုက်ကာယကံဆောင်စည်းမှုရှိပြီးတော့ကျင့်ဝတ်ပฏิပတ်ကလေးတွေကိုရိုးရိုးသေးသေးဖြစ်ကျင့်နေတဲ့သူ့ရဲ့ကျင့်စဉ်ကိုသာတစ်ဖက်သက်လှမ်းပြီးတော့ကြည့်ပါအဲဒီလိုတစ်ဖက်သက်လှမ်းကြည့်ပြီးတော့မှသူ့ကို
မေတ္တာပွားကြည့်ပါသူ့ရဲ့ကောင်းတဲ့ဂုဏ်လေးတွေကိုပဲတစ်ဖက်သက်ဆင်ញင်တရားဝါဆိုတာကတော့အကောင်းကြီးတက်တဲ့တစ်ဖက်သက်ကတော့ဖြစ်ဖို့အမြဲတမ်းခက်တယ်ဘာကြောင့်ခက်တယ်လဲမွေးလာတဲ့ကရာဂဒေါသမောဟတွေကအလုံးကုန်ခန့်ပြီးမှမွေးလာတဲ့တရားဝါရဲ့လို့မရှိကြဘူးရာဂဒေါသမောဟထူပြောတဲ့တရားဝါနဲ့ပါတဲ့တရားဝါဒီလောက်တော့ကြွားခြင်းကြွားမယ်အရိယာသူတော်ကောင်းအဖြစ်နဲ့နော်ပရိသန္တိတည်နေတဲ့သူတော်ကောင်းတွေဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့လေသူ့အစဉ်နဲ့သူရာဂဒေါသမောဟကြွားတော့တော့ရှိမယ်လုံးလုံးတော့မကုန်ဘူးအနာဂါမိမဉ္ဇဉ်စိုက်တော်မှာကာမရာဂနဲ့ဗျာပါဒခေါ်တဲ့ဒေါသပဲကုန်သေးတယ်ရူပရာဂအရူပရာဂတော့မာနတော့ဥဒိစ္စတော့အစရှိတဲ့ကိလေသာလေးတွေအသင့်တင်ရှိနေသေးတယ်ဒါကြောင့်ကိလေသာလုံးလုံးကုန်တယ်ဆိုတာကတော့ယဟန္တာဖြစ်မှကုန်မှာပဲနော်ကိလေသာတွေရှိနေလို့ရှိရင်ကာယကံစင်ကြယ်မှုအပြည့်အစုံရှိတယ်ဝစီကံစင်ကြယ်မှုတွေအပြည့်အစုံရှိတယ်မနောကံစင်ကြယ်မှုတွေအပြည့်အစုံရှိတယ်လို့တော့ချွင်းချက်မရှိဝန်ခံဖို့ရအမြဲတမ်းခက်တယ်ကာယကံနဲ့မှလည်းတချို့ပေါက်တာကြောက်တာကြားတာပေါက်တာလေးတွေအသင့်တွေရှိခြင်းလည်းရှိတယ်နော်မရှိတော့လည်းရှိခြင်းရှိမှာပေါ့နော်ဝစီကံမှလည်းထိုနည်းလည်းကောင်းမနောကလည်းထိုနည်းလည်းကောင်းပဲကိလေသာရှိနေရင်အကြအပေါက်ဆိုတာကတော့အထိုက်လျောက်နည်းနည်းတော့ရှိတတ်ပါတယ်ရှိတတ်တော့ဒီအနေအကျဉ်းသောအကြအပေါက်ကလေးတွေကိုတစ်ဖက်ကကိုယ်ကလိုက်ပြီးကြည့်နေမယ်ဆိုရင်ခေတ်စကားနဲ့ပြောရင်တော့စီလိုအပေါက်ရှာပြီးထွက်တတ်မယ်ဆိုရင်ပေါ့နော်မိမိမှာအကုသိုလ်တရားသာတိုးပွားနေမယ်ကုသိုလ်တရားတွေဆက်ရုပ်သွားမယ်ဒီပုဂ္ဂိုလ်ကိုအကြောင်းပြုပြီးမိမိမှာအကုသိုလ်တရားတိုးပွားနေတယ်အဲ့တော့အဲ့ဒီလိုအကုသိုလ်တရားမတိုးပွားအောင်မလုပ်ရလဲသူ့ရဲ့စောင့်စည်းမှုမရှိတဲ့ဝစီကံနဲ့မနောကံကိုလုံးလုံးမကြည့်ပါနဲ့စောင့်စည်းနေတဲ့ကာယကံကိုသာတစ်ဖက်သက်ကြည့်ပါတစ်ဖက်သက်ကြည့်ပြီးတော့ဒီသူတော်ကောင်းကိုကောင်းတဲ့ကျင့်ဝတ်ပฏิပတ်ကလေးတွေကိုအာယုံယူပြီးတော့သူ့အပေါ်မှာကြီးညိုတဲ့စိတ်ထားလေးတွေသူ့ရဲ့ကောင်းတဲ့ဂုဏ်လေးတွေကိုအဖန်ဖန်ဆင်ခြင်ပြီးတော့မေတ္တာပွားကြည့်ပါအောင်မြင်လာတတ်တယ်နော်ကဲနောက်တစ်ခုဧကိသတဝစီသမာစာရောဝဥပဒန္တောဟောတိဥပဒန္တာဘာဝသတ္တသဗ္ဗသလိနညာယတိသောဟိပဂတိယသပတိသန္တာရကုသလောဟောတိသခိလောဒုက္ခတံဘာသောတံမောတကောဥဒ္ဒနာမုခောပုဗ္ဗဘာတိမတုရေနတရိဏဓမ္မံဩတာရေတိပရိမန္တလေဟိပဒပိစနေဟိဓမ္မကထံကထေတိကာယသမစာရမနောသမစာရပနအဥပတန္တာဟွန်တိတတတေအစိမ့်တိတဝဝစီသမစာရဥပသမောယေဝအနုတ္တိတဘောဧကိသန္တအချို့သောပုဂ္ဂိုလ်အဝစီသမစာရောဝစီသမရစာရဟုခေါ်ဆိုအပ်တဲ့နှုတ်အမူအရာအကျဉ်းသီးသားဖြင့်ဥပတန္တောကိလေသာအပုခသိမ့်မှကျဉ်း၍နေသဖြင့်ငြိမ်းအေးလျက်ရှိ၏စကားပြောတဲ့ဆိုတဲ့အတန်လေးနတ်ထုံကြည့်လိုက်တယ်ရာဂတန်နေမပါဘူးဒေါသတန်နေမပါဘူးမာနတန်နေအိတ်တမစ္စရိယတန်နေတစ်ချက်မှမပါဘူးနော်ကိလေသာအပုဓာတ်ငွေတွေဒီစကလုံးအတန်ထဲမှာနတ်ထုံကြည့်လိုက်ရင်တခုမှမပါဘူးဘယ်လိုသာဖြစ်နေလဲအတ္တထိုပုဂ္ဂိုလ်ဤဝစီသမစာရဤဥပတန္တဘာဝညင်အေးမှုရှိသည့်အဖြစ်ကိုသဗ္ဗသရေနလူများအပေါင်းသည်ညာယတိသိရှိ၍နေပေ၏ဒီပုဂ္ဂိုလ်ဟာအမတန်အပြစ်ကင်းစင်နေတဲ့စကားမျိုးကိုပြောတတ်တယ်ဆိုတာလူများအပေါင်းကသိနေတယ်ထင်ရှားနေနော်သောဥပါတန္တဝစီသမစာရပုဂ္ဂလောထိုငြိမ့်အေးတဲ့နှုတ်အမူအရာအကျင့်ရှိနေတဲ့ပုဂ္ဂိုလ်သည်ပဂတိယဝပင်ကိုပဂတိအဖြင့်သာလျင်ပฏิသန္ထာရကုသလောစိစ္ဆာချင်း၌လိမ္မာသည်ပฏิသန္ထာရကုသလောပฏิသန္ထာရစကားပြောကြားခြင်း၌လိမ္မာသည်ဟောဒီဖြစ်၏စကားတွေကိုရှင်းတဲ့နောက်ဆက်ဆက်ပြီးပြောတဲ့အပိုင်းလေးမှာအမတန်လိမ္မာကျွမ်းကျင်တယ်နော်ပฏิသန္ထာရကုသလတနည်းအားဖြင့်နှုတ်ခွန်းဆက်တဲ့အပိုင်းပေါ့တူနဲ့တူတွေ့တဲ့အချိန်ခါမှာနှုတ်ခွန်းဆက်တဲ့စကားလေးတွေပြောတာအမတန်ကျွမ်းကျင်လိမ္မာတယ်ပဂတိယဝပင်ကိုပဂတိသဘောအဖြင့်သာလေပฏิသန္ထာရကုသလောပฏิသန္ထာရစကားပြောကြားခြင်း၌လိမ္မာကျွမ်းကျင်သည်ဟောတိဖြစ်၏တခိလောတိခံခြင်းခန္တီဟုဆိုသောပြည့်ပြည့်သောအပြစ်နှင့်ပြည့်ပြည့်သောအဖြစ်နှင့်ပြည့်စုံသည်ဟောတိဖြစ်၏တခိလစကားပြောပြီဆိုလို့ရှိရင်တော့အမတန်ပြည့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 ်ပြောတတ်တယ်ဒေါသတန်လုံးလုံးမပါဘူးတိခံတဲ့စိတ်ဓာတ်နဲ့ပြောတတ်တယ်တစ်ဖက်ကပြောနေတဲ့စကားတွေသည်ဒေါသဖြစ်လောက်တဲ့စကားဖြစ်ခြင်းဖြစ်ပါစေအဲ့ဒီစကားတွေကိုလုံးလုံးနှလုံးမသွင်းဘူးဒီစကားတွေကိုအကုန်လုံးသိခံပြီးတော့ပြည့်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 နဲ့စကားပြောတတ်တယ်
ဒီကကြီးတွေခေတ်စကားနဲ့ပြောရင်ဘာပြောမလဲနှုတ်ခမ်းလေးပြားရင်ဆန်းဆန်းပြီးတော့ပြောတတ်တယ်တချို့ကြတော့လည်းဘာပြောလဲပြားရည်လေးနဲ့ဝန်းချတယ်ဟုတ်လားဝန်းလျှော့အောင်ဝန်းနှုတ်စိတ်တိုက်ထားတော့မှချိုးချိုးတာတာလေးနဲ့ဝန်းနှုတ်စိတ်လေးတိုက်သွားတယ်နော်ဒါကြောင့်သခိလပြင်းပြတဲ့စကားပြောတယ်ပြီးခံပြီးတော့မှစကားပြောတတ်တယ်ကြမ်းကြမ်းတန်တန်ဘယ်တော့မှမပြောတတ်ဒုက္ခတံဘာသောချစ်ဖွယ်သောစကားရှိသည်ဝါနာချမ်းသာစွာအသင့်ဆိုမိန်တတ်သည်ဟောသည်ဖြစ်၏ဒုက္ခတံဘာသပြောပြီးဆိုရင်တစ်ဖက်သားနားချမ်းသာတဲ့စကားမျိုးသာပြောတယ်တစ်ဖက်သားစိတ်ဆင်းရဲမဲ့စကားမျိုးကိုဘယ်တော့မှမပြောတတ်ဘူးတကယ်ကြီးကောင်းလားမကောင်းလားသိကောင်းတယ်ဒါဘုရားရှင်ရဲ့အဆုံးအမဘုရားသာသနာကိုကြီးညိုတယ်ဆိုတာကဘုရားဆုံးမတာကိုလိုက်နာဖို့လူရင်းပဲဘုရားကိုတော့ကြီးညိုတယ်လို့ပါဇက်ကအမိခံတယ်ဘုရားဆုံးမတာတခုမှမလိုက်နာဘူးဘုရားကြီးညိုတယ်လို့ခေါ်မလားမခေါ်ဘူးမိဘကိုချစ်ခင်တဲ့မြတ်တို့တဲ့ယိုသေးတဲ့လေးစားတဲ့မိဘစကားနားထောင်မှမိဘပြောတဲ့တခုမှနားမထောင်ဘူးမိဘကိုချစ်ပါတယ်ဆိုတာဟုတ်ပါမလားမဟုတ်ဘူးမိဘပြောတဲ့တခုမှနားမထောင်ဘူးထော်လော်ကန့်လာအမြဲတမ်းလုပ်တယ်ဒါမိဘကိုချစ်မြတ်တို့တဲ့ပုဂ္ဂိုလ်လို့ခေါ်မလားမခေါ်နိုင်ဘူးဒီတိုင်းပဲနော်ဘုရားရှင်ရဲ့အဆုံးအမကိုလိုက်နာဘာမှဘုရားကိုကြည်ညိုသည်မြည်တယ်အဲ့တော့ခုဒီမှာဘုရားရှင်ကဒုက္ခတံပါတာစကားပြောပြီဆိုလို့ရှိရင်ချစ်ခင်မြတ်လို့ဖို့ရစကားလေးတွေကိုပြောချက်တတ်တဲ့ပုဂ္ဂိုလ်ဖြစ်အောင်လက်ကျင့်ဖို့ဘုရားညွှန်ကြားထားတယ်နော်ချစ်ခင်မြတ်လို့ဖို့ရစကားဆိုတာကဘယ်လိုစကားလဲလို့မေးရင်နားချမ်းသာလွယ်တဲ့စကားတစ်ဖက်ကကြားလိုက်ရင်ဒီစကားလေးကြားလိုက်တဲ့နားထဲမှာချမ်းသာသွားတယ်နားထဲကိုတန်ရေဘူးကြီးလောင်းထည့်လိုက်တဲ့ပုံစံမျိုးစကားမျိုးမဟုတ်ဘူးနားထဲကိုလှမ်းနဲ့ထိုးထည့်လိုက်တဲ့စကားမျိုးလည်းမဟုတ်ဘူးနော်ချမ်းသာနားထဲမှာကြားလိုက်တဲ့ချမ်းသာသွားတဲ့စကားမျိုးကိုပြောကြတတ်ဖို့လိုနေတယ်နော်နောက်တစ်ခုသံမောတကောအညီအညွတ်နှီးနှောခြင်းကိုဖြစ်စေတတ်သောစကားဖြင့်နှီးနှောလေးရှိသည်ဝါအညီအညွတ်ဝမ်းမြောက်စေကကောင်းစွာပြောဆိုလေးရှိသည်ဟောသည်ဖြစ်၏သံမောတကဝမ်းမြောက်ဖွယ်စကားပြောတဲ့အခါမှာရှင်းတဲ့နောက်စကားချင်းကဆက်ဆက်မှုရှိရမယ်ရှင်းစကားနဲ့နောက်စကားညီညွတ်မှုလည်းရှိရမယ်ဩဒီပုဂ္ဂိုလ်ကရှင်းကြတော့တစ်မျိုး၊ကွယ်ရကြတော့တစ်မျိုးဒီလိုဆိုလို့ရှိရင်တစ်ဖက်ကဒီကောင်ငါရှိမှလာပြီးတက်တက်လှိမ့်သွားတယ်ဆိုတာနားမလည်လိုက်ဘူးလားနားလည်လိုက်ဒီလိုပုံစံမျိုးမဖြစ်အောင်သူတော်ကောင်းဆိုတာကရှင်းမှလည်းဒီပုံစံပဲပြောရတယ်နောက်ကွယ်ရရောက်ရင်လည်းဒီပုံစံပဲပြောရတယ်မလီရှိကြတော့မလီအောမလိတ်ထကွယ်မလီလွန်နေလိုက်တာနော်ကွယ်ရကြတော့ဒီကောင်မမျက်နှာငါနည်းနည်းမှကြည့်လို့မရဘူးဟောရှင်းတစ်မျိုးနောက်တစ်မျိုးဆိုလို့ရှိရင်ပုံစံကြပါမလားမကြဘူးရှင်းတဲ့နောက်ညီရတယ်အာဝိဇေဝရဟောဇအာဝိဇေဝရဟောဇမေတ္တကာယကမ္မပိစုပတ္တိတဗံမေတ္တဝစီကမ္မပိစုပတ္တိတဗံမေတ္တမနောကမ္မပိစုပတ္တိတဗံဟောတရဏိယကျင့်ဝတ်ပိုင်းကြနော်မျက်မှောက်မှလည်းကာယကမေတ္တဝစီကမေတ္တရှိရမယ်မနောကမေတ္တရှိရမယ်မျက်ွယ်ကြရင်လည်းကာယကမေတ္တဝစီကမေတ္တမနောကမေတ္တရှိရမယ်ဒါသူတော်ကောင်းတို့ရဲ့အကျင့်ပဲနော်အဲ့တော့ရှင်းတဲ့နောက်ညီညွတ်နေတဲ့နှီးနှောမိတဲ့ဝမ်းမြောက်ဖွယ်စကားမျိုးကိုပြောကြတတ်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်နော်ဩဒနာမုခောပိတိသောမနတ၏အစွမ်းဖြင့်မျက်နှာပန်းပွင့်လန်းသည်ဟောတိဖြစ်၏ဒီစကားနဲ့ပတ်သက်လို့ဩဒနာမုခဆိုတာနဲ့ပတ်သက်လို့ဟိုးရှိခေတ်ကနာမည်ကျော်ဖြစ်တဲ့ရွှေမွန်တော်ဘုရားတို့ကတော့ဩဒနာမုခကိုပါရဇိကအထေကရမှာပေါ်လွင်သောမျက်နှာရှိတယ်ဆိုပြီးတော့ဘာသာပြန်ထားပါတယ်နော်ပေါ်လွင်သောမျက်နှာရှိတယ်ဆိုတာကတော့အဓိပ္ပာယ်ကိုယူပြီးတော့ဘာသာပြန်ထားတယ်ဒီချက်နဲ့ပတ်သက်ပြီးတော့နာမည်ကျော်ဖြစ်တဲ့ဇာရေးဆရာဦးထေးလှိုင်ကတစ်ချိန်ဒီရောက်လာရင်ဒီကြောင့်လေးသူကလည်းမှတ်သားဖွယ်ဆွေးနွေးသွားတယ်နော်ဩဒနာမုခကိုအထေကရမြတ်ကဖွင့်ထားတာတော့သုလဘကထာဆိုပြီးတော့ဒီလိုဖွင့်ထားတယ်ဒီဖွင့်ဆိုချက်အရာတက်ရိုက်ဘာသာပြန်လိုက်ရင်တော့ရလွယ်တဲ့စကားရှိရလွယ်တဲ့စကားရှိတယ်လို့ဘာသာပြန်တာနဲ့ပေါ်လွင်သောမျက်နှာရှိတယ်လို့ဘာသာပြန်တာအဓိပ္ပာယ်ကတော့တိတ်တော့မကွာလှပါဘူးနော်မကွာပုံလေးနည်းနည်းလေးထပ်ပြောမယ်ပုဂ္ဂိုလ်ကြောင့်ကိုသွားပြီးတော့စကားပြောကြည့်လိုက်အရင်တော့မဆက်ဘူးဆိုတော့ဒီပုဂ္ဂိုလ်ဒီပေါ်လွင်တဲ့စီးကြိုတဲ့မျက်နှာမရှိဘူး
ဩဒနာမုခပေါ်လွင်နေတဲ့မျက်နှာဆိုတာကသူ့ကိုကြည့်လိုက်လို့ရှိရင်စကားပြောခြင်းတယ်။ဩငါလာစကားပြောပါစေကိုကပြန်ပြောလိုက်မယ်ဆိုတဲ့အမူအရာမျိုးရှိတယ်။ကိုကစကားတော့ပြောမယ်လို့ကြည့်လိုက်တယ်ကိုကစကားလက်ခံခြင်းနဲ့စိတ်ထားမရှိတဲ့မျက်နှာဆိုတော့မသိဘူးလားတစ်ဖက်က။အဲဒီလိုပုဂ္ဂိုလ်မျိုးကိုသုလဘကထရလွယ်တဲ့စကားရှိတဲ့ပုဂ္ဂိုလ်လို့မပြောဘူး။သူမျက်နှာကြည့်လိုက်တာနဲ့ဒီဘက်ကလည်းသိတယ်။သူစကားတော့ပြောရင်တော့ငါကိုစကားပြန်ပြောမှမဟုတ်ဘူးဆိုတာတစ်ဖက်ကသိနေတယ်။အဲဒီလိုမျက်နှာထားမျိုးကိုဩဒနာမုခလို့မခေါ်ဘူးအဲ့ဒီလိုမျက်နှာထားမျိုးကိုသုလဘကထာညလွယ်တဲ့စကားရှိတဲ့မျက်နှာထားလို့မခေါ်ဘူးပုဂ္ဂိုလ်တယောက်ရဲ့မျက်နှာကိုကြည့်လိုက်ရင်စကားပြောကျင်လာအောင်တစ်ဖက်သားကိုမျက်နှာထားပြထားတယ်အဲ့တော့တစ်ဖက်သားစကားပြောကျင်အောင်ဒီကိန်းကြီးဘယ်လိုမျက်နှာထားရမလဲနားလည်ပါတယ်ဟုတ်တယ်မလားပုဂ္ဂိုလ်တယောက်နဲ့ပုဂ္ဂိုလ်တယောက်တွေ့လိုက်ပြီဆိုလို့ရှိရင်မခေါ်ခြင်းမပြောခြင်းဘူးဆိုလို့ရှိရင်မျက်နှာကဘယ်လိုထားလိုက်တယ်အိမ်မှာဒကမာကြီးတွေနဲ့ယံဖြစ်နေကြပုဂ္ဂိုလ်တွေပုံနားလည်လိမ့်ဟုတ်တယ်မလားအိမ်မှာဒကမာကြီးတွေနဲ့ယံဖြစ်နေကြပုဂ္ဂိုလ်ကစကားမပြောချင်တော့ဘူးဆိုလို့ရှိရင်ဒကမာကြီးအနတ်မကန်ရအောင်ဘယ်လိုလုပ်မျက်နှာထားလိုက်လဲထားတတ်တယ်ဟုတ်တယ်မလားဒကမာကြီးပြောချင်လာအောင်လည်းမျက်နှာဘယ်လိုထားလဲထားတတ်ပါတယ်ဟုတ်တယ်မလားဘယ်လိုမျက်နှာမျိုးထားလိုက်ရင်ဒကမာကြီးစကားပြောလိမ့်မယ်ဆိုတာကိုယ့်အကူမသိဘူးလားသိနေတယ်အဲ့ဒီပုံစံပေါ့နော်ဒါကြောင့်ဩဒနာမုခမျက်နှာထားပုံကတစ်ဖက်သားဖော်ရွေနဲ့စကားပြောခြင်းနဲ့မျက်နှာထားမျိုးဖြစ်ပါစေဒါကဥဒ္ဒနသာသနာတော်ရဲ့အခြေခံကျင့်ဝတ်ကလေးတွေပဲဒီကျင့်ဝတ်ကလေးတွေကိုကျင့်နိုင်ရင်မိကောင်းဆွေကောင်းတွေအများကြီးမရနိုင်ဘူးလားရနိုင်တယ်ပတ်စံဘယ်နှပြားကုန်လဲတပြားမှမကုန်ဘူးနော်ဘုရားရှင်ရဲ့ဒါအခြေခံအကြဆုံးကျင့်ဝတ်ကလေးတွေပဲဒီစိတ်ထားလေးတွေကိုကိုယ်ကဒါပြင်ပေးဖို့သိကောင်းတယ်ဒီကကြီးတွေအချောင်ကုသိုလ်ရတာတစ်ဖက်ကိုကြည့်လိုက်တဲ့ကိုကမျက်နှာကြီးစုစုအောင်လုပ်ထားတယ်။အော်ဒီပုဂ္ဂိုလ်ကငါစကားမပြောချင်တော့ဘူးတစ်ဖက်ကသိသွားပြီ။သိသွားတဲ့အတွက်ဒီပုဂ္ဂိုလ်ရဲ့စိတ်နဲ့စိတ်ထားကိုဟိုတစ်ဖက်ကသိသွားတော့ဒါရင်မြတ်ဟိုတစ်ဖက်ပုဂ္ဂိုလ်ကလည်းယောနိသောမနတိကာရမရှိပဲအာယောနိသောမနတိကာရပေါ့နှလုံးသွင်းမှန်းတော့မယ်ဆိုရင်ဒီကောင်းနဲ့ကွာကြီးကျယ်လိုက်တာဒီကောင်မနဲ့တော့ကြီးကျယ်လိုက်တာဟောမဖြစ်သွားဘူးလားဖြစ်သွားပြီ။နှစ်ဖက်လုံးမှာအကုသိုလ်တရားမတိုးပါဘူးလားတိုးပါသွားတယ်။နှစ်ဖက်လုံးမှာအကုသိုလ်တရားတိုးပါတဲ့မျက်နှာထားနဲ့နှစ်ဖက်လုံးမှာကုသိုလ်တရားတွေတိုးပွားနေတဲ့မျက်နှာထားဘယ်ရင်ကပိုကောင်းလဲကုသိုလ်တရားတိုးပွားတဲ့မျက်နှာထားကပိုကောင်းတယ်ဒါကြောင့်ဒကာကြီးတွေဒကာမကြီးတွေယောဂီတွေတယောက်နဲ့တယောက်မခေါ်ခြင်းမပြောခြင်းနဲ့မျက်နှာထားမျိုးထားရမလားမထားရဘူးလားဘယ်လိုထားရမလဲခေါ်ခြင်းပြောခြင်းနဲ့မျက်နှာထားမျိုးလေးတွေထားကြပါဒါသိကောင်းတယ်ကုသိုလ်သိရတယ်နော်ကဲနောက်တစ်ခုပုဗ္ဗဘာတိတစုံတယောက်နှင့်တွေ့ဆုံမိကပရိသန္တရအရေးနှုံမလေးပဲရှေးဥစွာစကားပြောဆိုလေးရှိသည်ဟောဒီဖြစ်၏ပုဂ္ဂိုလ်တယောက်နဲ့ပုဂ္ဂိုလ်တယောက်တွေ့ပြီကိုကအရင်စပြီးစကားပြောလိုက်ဖို့ကိုနှုံမလေးပါနဲ့ဘာကြောင့်လဲစကားအရင်စပြီးပြောဖို့နှုံမလေးတဲ့ပုဂ္ဂိုလ်မှာတစ်ဖက်ပုဂ္ဂိုလ်အပေါ်နဲ့မေတ္တာရှိနေတဲ့မေတ္တာပန်းနေပွင့်လန်းနေတဲ့ဆိုတာကိုကြိုတင်ပြီးဖော်ပြတဲ့သဘောဖြစ်နေတယ်နော်တစ်ဖက်ပုဂ္ဂိုလ်ကိုမြင်လိုက်လို့စကားမပြောချင်တော့ဘူးအဖက်ကိုမလုပ်ချင်တော့ဘူးဆိုရင်တော့ဒါမေတ္တာပန်းပွင့်လန်းနေတဲ့စိတ်ထားမျိုးမဟုတ်တော့ဒါကြောင့်တစ်ဖက်ကိုပုဂ္ဂိုလ်တွေတူနဲ့တူတွေ့ရင်ဝမ်းမြောက်ဝမ်းသာချစ်ခင်တဲ့မေတ္တာတချစ်ခင်တဲ့မျိုးလုံးလေးဖြင့်အရင်စပြီးစကားပြောဆိုဖို့ရန်ဝန်မလေးပါနဲ့ဒါကပြောတဲ့အချိန်ခါပြောတာပါအဲ့ဒါဒကာကြီးတွေကအယူဆတွေမှားပြီးတော့ဘုန်းကြီးကတို့ပြောတယ်ဟုတ်တယ်မလားစကားကိုပြောတဲ့နဲ့ရှင်းဥစွာပြောတဲ့နဲ့ဆိုပြီးတော့လူတွေ့တိုင်းထိုင်ပြီးစကားပြောနေတဲ့ပုံစံတော့မလုပ်ပါနဲ့ဒါကိုပြောလို့ရင်တော့မဟုတ်ဘူးကိုကမေတ္တာအပိုင်းကိုပြောတာဉာဏ်သူကိုကဉာဏ်သူနဲ့ဆက်ဆံရတဲ့အပိုင်းလေးကိုကိုကပြောနေတာပါနော်ကဲဒီလောကတုန်းကဥစဉ်ကဆုံးမလိုက်တယ်ဟိုဘောဝရဏအကြောင်းနဲ့ပတ်သက်ပြီးတော့ယဟန်တော်တွေဘောရင်းသုံးလစကားမပြောဘဲတရားအထုတ်တာနဲ့ပတ်သက်လို့ဘုရားရှင်ကမူကပပ္ပရပေါ့မစွန့်တယ်ငါအတဲ့ကျင့်စဉ်ဖြစ်တဲ့အကြောင်းပြောလိုက်ပြီးတော့ဟိုမှာနှုတ်ပိတ်ပြီးအဋ္ဌံဝင်တဲ့တခါကြီးရလဲဟာဆရာတော်ကပြောနေပြီးနှုတ်ပိတ်တဲ့အကျင့်ဒီတန်ငါစွန့်တယ်ငါရဲ့အကျင့်ဖြစ်တယ်ဒီတော့ငါဆရာတော်စကားနှံ့တော်ပြီးစကားပြောအောင်မှပဲဆိုဖြစ်လာဟုတ်တယ်မဟုတ်လားဒီလိုတော့မဆိုလိုပါဘူးနော်ခုကယန္တုအပေါ်မှာစကားမပြောချင်တဲ့စိတ်ထားမျိုးကိုပြောနေတာပါနော်ဘုရားတော်ဟိုမှာကတော့အဲ့ဒီယဟန်တော်တွေကသူကတဝါရင်းလုံးလုံးစကားမပြောကြဇရံအဋ္ဌံထားလို့ပါဘုရားရှင်ဘက်ကဖြစ်စေချင်တာကတော့ပြောတင်ပြောတတ်တဲ့သီလအကြောင်းပြောတင်ပြောတတ်တဲ့သမာဓိအကြောင်းပြောတင်ပြောတတ်တဲ့ပညာအကြောင်းဒါလေးတွေတော့ပြောစီခြင်းတယ်
လုံးလုံးစကားမပြောရဘူးဆိုတဲ့ကျင့်စဉ်မျိုးကိုတော့မဆောက်တည်စေခြင်းဘူးသီလနဲ့ပတ်သက်လို့တန်တရားရှိနေတယ်မဆွေးနွေးရဘူးသမာဓိနဲ့ပတ်သက်လို့အခက်အခဲရှိနေတယ်မဆွေးနွေးရဘူးပညာနဲ့ပတ်သက်လို့အခက်အခဲရှိနေတယ်မဆွေးနွေးရဘူးဒီလိုပြောလို့တော့မဟုတ်ပါဘူးနော်ကဲနောက်တစ်ခုမဒုရေနာတရေနာဓမ္မဩတာရေတိမဒုရေနာချိုးမြင်ကောင်းမြတ်သောတရေနာအတန်ဖြင့်ဓမ္မတရားကိုဩတာရေတိသရပညာအတန်နေအတန်တဖြင့်ရွတ်ဖတ်တတ်၏ဥစဉ်တို့ကုခေယဟန်တော်တော်ခံများများစုပေါင်းပြီးတော့ပရိယွတ်တဲ့ပုံစံမျိုးပေါ့နော်စုပေါင်းပြီးပရိယွတ်တာမှာအတန်ဆွဲပြီးတက်တဲ့ရွတ်တာတော့မဟုတ်ဘူးညီညီညာညာနဲ့တစ်ဖက်တရားနာနေတဲ့ပုဂ္ဂိုလ်တွေစိတ်နှလုံးအေးချမ်းပြီးပရိတရားတော်အပေါ်၌ယောတိလေးစားပြီးတရားတရားတွေဖြစ်ပေါ်လာအောင်ရွတ်ဖတ်ပေးကြတာပဲအဲ့ဒီလိုရွတ်ဖတ်တဲ့နည်းကိုတော့သရပညာရွတ်ဖတ်နည်းလို့ခေါ်ပါတယ်နော်အဲ့ဒီလိုသရပညာဆိုတဲ့ရွတ်ဖတ်တဲ့နည်းစနစ်ဖြင့်ပရိတရားတော်တို့ဓမ္မစကြာတရားဒေသနာတော်တို့ရွတ်ဖတ်ပူဇော်တဲ့အပိုင်းမှာမဒုရတရာချိုးမြင်ကောင်းမြတ်တဲ့အတန်ဖြင့်ဒီပုဂ္ဂိုလ်ကရွတ်ဖတ်တတ်တယ်နော်ပရိမန္တလေဟိပရိပုံနေဟိထေဝံခြင်းပြည့်စုံကြကုန်သောဗဒပြင်းစနေဟိပုဝဲကြတို့ဖြင့်ဓမ္မကတ္တတရားစကားကိုကထေတိဟောကြားပြတတ်၏တရားဟောတဲ့အပိုင်းကြည့်လိုက်လို့ရှိရင်လေပုဒ်တဲ့အခရာတွေကပြည့်ပြည့်စုံစုံပြီးပြီးတတ်တတ်ရှင်းရှင်းလင်းလင်းဖြစ်ဟောကြားပြတတ်တတ်တယ်ဒီပုဂ္ဂိုလ်ရဲ့ဝစီကံကောင်းပုံလေးနော်နောက်တစ်ခုပဏ္ဏဗျာတိတွေအပြဏပဏ္ဏပြောင်းမြန်အပြင်တော်ကကာယသမစာရမနောသမစာရကိုအကျင့်မနောအကျင့်တို့သည်ကအဥပတန်တငြိအေးမှုမရှိကြကုန်သည်ဟွန်တိဖြစ်ကြလေကုန်၏ဝစီကံကတော့ခဏကကြည့်လိုက်ရင်အကောင်းစားပဲဒါပေမဲ့ကာယကံကြည့်လိုက်မယ်မနောကံကြည့်လိုက်မယ်ဆိုလို့ရှိရင်တော့ငြိအေးမှုလုံးလုံးမရှိဘူးချွင်းချက်တွေရှိနော်တတထိုသူဤတေထိုကာယမနောသမစာရိထိုကာယကကိုခြင်းတရားဝစီကံမနောအကျင့်မနောကံစိတ်အကျင့်တရားတို့ကိုအစိမ့်ခြင်းတပါမကြမ်းစီမှု၍ဝစီသမစာရဥပသမောယေဝနှုတ်အကျင့်ဝစီသမစာရဤငြိမ်းအေးမှုရှိတဲ့သဘောကိုသာလျှင်အနုတ္တိတာဘောအဖာမအထတအောက်မေအပ်ပေ၏ကာယကံစင်ကြယ်မှုမရှိဘူးမနောကံစင်ကြယ်မှုမရှိခဲ့ဘူးဆိုရင်မစင်ကြယ်တာကိုလှမ်းပြီးမကြည့်ပါနဲ့စင်ကြယ်နေတဲ့ကာယကံစင်ကြယ်မှုလေးတစ်ခုကိုတော့ကွက်ကြည့်ပြီးတော့သူ့ကိုမေတ္တာပွားပါဒီကာယကံစင်ကြယ်မှုလေးကိုအဖာမနှလုံးသွင်းပေးပါနှလုံးသွင်းလိုက်လို့စိတ်ထဲမှာတော်တော်လေးအေးချမ်းလာပြီဆိုတဲ့အခါမေတ္တာကောက်ပွားပေးရတယ်ဒါပြောတာနော်မေတ္တာဇံရတဲ့တိုင်အောင်ပွားပေးရတယ်ဒါကနိဒနိနော်နောက်တနည်းကြတော့ဗာလဲဧကေသသမနောသမစာရောဝဥပတန္တောဟောတိဥပတန္တဘာဝသတ္တစီရိယဝရဏတိသုတ္တဗသနတဘာဂတောဟောတိတချို့ပုဂ္ဂိုလ်တွေကြည့်လိုက်တော့မနောသမစာရခေါ်တဲ့စိတ်အမူအရာအကျင့်ကစိတ်ငြင်းအေးမှုရှိတယ်ငြင်းမှုရှိတာကိုဘယ်လိုလုပ်သိနိုင်လဲလို့မေးရင်စေရိယဝရဏတိတုသဗ္ဗသနတာဘာဂတောဟောတိစိတ်တော်ကိုပူဇော်နေတယ်တရားတွေထိုင်နေတယ်ဟုတ်တယ်မလားတရားဘာဝနာကမ္မဋ္ဌာန်းကြီးကျင့်ကြံကြိုးကိုပွားများအထောက်နေတယ်ဒါတွေကိုလှမ်းကြည့်လိုက်တော့လူတွေအကုန်လုံးမြင်နေတယ်ယောဟိအဥပတန္တစိတ်တော်ဟောတိသောစေရိယဝဘောဓိဝထေရဝဝန္ဒမနောနတကိသဝန္တတိအကြောင်းဘယ်လိုလဲယောအကျင့်ပုဂ္ဂိုလ်ဒီကအဥပတန္တစိတ်တော်ငြိမ့်အေသောစိတ်ဓာတ်မရှိသည်ဟောတိဖြစ်သောထိုပုဂ္ဂိုလ်သည်စေရိယဝစိတ်တော်ကို၎င်းဘောဓိဝဘောဓိပုဂ္ဂိုလ်၎င်းထေရဝမထေကြီးတို့ကို၎င်းဝန္ဒမနောရှိခိုးခဲ့သည်ရှိသောတက္ကိသံယောယောသေးသေးနဝန္တတိဘယ်တော့မှရှင်မခိုးတာစိတ်ထဲမှာအဖို့အထည်ရှိနေပြီတန်ရှင်းမှုကြည်လင်မှုမရှိဘူးအေးတတ်တယ်မရှိတဲ့ပုဂ္ဂိုလ်တယောက်ဒီပုဂ္ဂိုလ်ရဲ့စိတ်နဲ့စိတ်ဓာတ်ဟာအေးချမ်းမှုရှိ၏မရှိ၏ကိုဘေးကအကဲခတ်ကြည့်လိုက်ရင်သိတယ်အေးချမ်းမှုမရှိတဲ့ပုဂ္ဂိုလ်မှန်ခဲ့မယ်ဆိုရင်ဇေရီတော်ကိုယောသေးသေးဘယ်တော့မှသူရှင်မခိုးဘူးဘောဓိပင်ကိုယောသေးသေးဘယ်တော့မှရှင်မခိုးဘူးမင်္ဂထေကြီးတွေကိုသူယောသေးသေးဘယ်တော့မှရှင်မခိုးဘူးဒီအမှုရာတွေကိုကြည့်လိုက်တာနဲ့ဩဒီပုဂ္ဂိုလ်မှာစိတ်ဓာတ်တွေအေးချမ်းမှုမရှိဘူးဆိုတာအလွတ်လွတ်သိတယ်နော်ဒီခါကြီးတွေလည်းနားလည်မှာပါပုဂ္ဂိုလ်တယောက်ရဲ့သူ့ရဲ့အကျင့်ကာယကံအကျင့်အမှုအကျင့်လေးတွေဟာစိတ်နဲ့ဆက်သွယ်နေတော့စိတ်ထဲမှာအဖို့အတစ်တွေအပူအလောင်တွေရှိနေပြီဆိုရင်ဒီပုဂ္ဂိုလ်ရဲ့အမှုအရာတွေကိုလှမ်းကြည့်လိုက်ရင်ဒီပုဂ္ဂိုလ်ဟာဗျာပါများနေတယ်ဆိုတာကိုမသိနိုင်ဘူးလားသိနိုင်တယ်ဒီသဘောပဲနော်ဓမ္မသဝနာမန္တပေဝိကိတစိတ်တော်ဝပစလာယံတော်ဝနိတိတတိဓမ္မသဝနာမန္တပေတရားနာယမန္တအတွင်း၌ဝိကိတစိတ်တော်ဝပြန့်လွင်သောစိတ်ထားရှိသည်ဖြစ်၍မူလိနိတိတတိထိုင်နေ၏
ပစလိုင်းရန်တော်ဝအိချင်းငိုင်းမြည်သောစိတ်ဓာတ်ရှိသည်ဖြစ်၍မူလီနိတိတတိထိုင်နေ၏ဘယ်လိုဒီကကြီးတွေကိုဥစဉ်စောင်းပြောရလားဟမ်မဟုတ်ဘူးနော်တဲ့တယ်ပြောလိုက်တာပဲကဲသူကတရားနာပြီဆိုလို့ရှိရင်လည်းစိတ်တွေကပြတ်လွင့်နေတယ်စိတ်ပြတ်လွင့်နေဆိုတာကဘာကိုကြည့်ဟိုကြည့်လိုက်ဒီကြည့်လိုက်တရားဘုံမှာအာယုံမကြဘူးသို့မဟုတ်ဘာလုပ်နေလဲငိုက်နေတယ်ဟုတ်မလားငိုက်နေပြီဆိုလို့ရှိရင်တရားအပေါ်မှာသူကအေးချမ်းတဲ့စိတ်ထားရှိသလားမရှိဘူးလားမရှိဘူးဒါဖော်ပြတယ်နော်နောက်တစ်ခုဥပသန္တာစိတ်တော်ပဏ္ဏဩဃပိတဝဝန္တတိဩဟိတသောတောအထင်ကတဝကာယနာဝဝါစာယဝစိတ်တပတ္တံကရောတောဓမ္မတုနာတိဥပသန္တာစိတ်တော်ကိလေသာဟုအပူခံသိမှအငြင်းကြီးငြိမ့်နေတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ဒီကဩဃပိတဝသဗ္ဗယုံကြည်တဲ့တရားရှိသည်ဖြစ်၍ဝန္တတိရှိခိုးတတ်၏ကိလေသာအပူတွေအေးဓာတ်ကိလေသာအပူတွေငြိမ့်ပြီးအေးဓာတ်ဝင်နေတဲ့စိတ်ဓာတ်ရှိတဲ့သူတော်ကောင်းတူဘုရားကိုဇီရီတော်ကိုရှိခိုးမယ်ဘောဓိပင်ကိုရှိခိုးမယ်သံဃာထေကြီးတွေကိုရှိခိုးမယ်ဆိုရင်ဩဃပိတဝါယုံကြည်သက်ဝင်နေတဲ့တရားတရားနဲ့သူကရှိခိုးတယ်နော်ယုံကြည်သက်ဝင်တဲ့တရားတရားဖြင့်သူကရှိခိုးတယ်ဩဟိတာသောတောစိုက်ထားအပ်သောနာရှိသည်ဖြစ်၍ဓမ္မတရားကိုအထိန်မိမိဥစ္စာကိုကတ္တဝဖြစ်၍အထိန်ကတ္တဝအယိုးဆွဲအောင်ဝါထတံသောသန္တာရှိသည်ကိုကတ္တဝပြု၍ကာယနာဝကိုဖြင့်၎င်းဝါစာယဝနှုတ်ဖြင့်၎င်းစိတ်တပတ္တံစိတ်ဤကြည်လင်ခြင်းကိုကရောတော်ပြုလျက်ဓမ္မတရားတော်မြတ်ကိုသူနာတိနာကြ၏အယုတ်ခိုက်အောင်ပေါ့ယုတ်သည်လေးစားတဲ့စိတ်ထက်ဖြင့်တရားကိုနားတယ်တရားနာယူပြီးခုနကဇီတော်ကိုဘောဓိဘင်ကိုတန်ခထေကြီးတွေကိုရှိခိုးတဲ့အခါမှလည်းတဝင်ယုံကြည်တဲ့တရားတရားနဲ့ရှိခိုးနေတယ်တရားကိုနာယူတဲ့အချိန်ခါမှလည်းဒီတရားကိုမိမိဥစ္စာဒုတ်ကြီးရွှေဒုတ်ကြီးငွေဒုတ်ကြီးပဲဒီတရားတော်ဟာငါအတွက်ကိုယ်ပိုင်ဥစ္စာဒုတ်ကြီးပဲလို့ဒီလိုနှလုံးပိုက်ပြီးတော့နားဆိုင်ပြီးရိုသေစွာနာယူတယ်သို့မဟုတ်အလွန်ပြင်းထန်တဲ့ထက်သန်တဲ့စိတ်ဆန္ဒဓာတ်တွေဖြင့်လှုပ်လန်းတောင့်တတဲ့စိတ်ထားဖြင့်နော်ကာယကံမှလည်းလှုပ်လန်းတောင့်တတဲ့ကာယကံဝစီကံကလည်းလှုပ်လန်းတောင့်တတဲ့ဝစီကံဖြင့်စိတ်ရဲ့ကြည်လင်ခြင်းကိုပြုလုပ်ပြီးတော့မှတရားကိုနားတယ်ရိုးရိုးသေးသေးနားနေတယ်ဘုန်းကြီးကသာထိုင်ဟောနေတဲ့အချိန်ကမစီသေးလို့ထသွားမကောင်းတတ်လို့ထိုင်နေရတဲ့ပုံစံမျိုးမဟုတ်ဘူးလိုချင်တဲ့စိတ်ထားဖြင့်အပြည့်အဝဒီတရားကိုနာယူနေတယ်နော်အဲဒီလိုနာယူနေပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဘာတွေ့ရမလဲဣတိဧကေသသမနောသမဇာရောဝဥပတံတောဟောတိကာယဝစီသမဇာရအဥပတန္တာဟွန်တိတတတေအစိန်တိတဝမနောသမဇာရဥပသမောယေဝအနုတ္တိတဘောအဲ့ဒီလိုကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုကတော့မရှိဘူးမနောကံစင်ကြယ်မှုကိုလှမ်းကြည့်လိုက်တော့ခုနကဇီတော်ကိုရှိခိုးပုံဘောဓိပင်ကိုရှိခိုးပုံအင်္ဂထေကြီးတွေကိုရှိခိုးပုံတရားနာယူနေပုံဒါတွေကိုကြည့်လိုက်ရင်တော့သူ့ရဲ့မနောကံတွေကတော့အမတန်ငြိမ့်အေးနေတယ်စင်ကြယ်မှုတွေရှိတယ်အဲ့ဒီလိုငြိမ့်အေးစင်ကြယ်နေတဲ့ဒီမနောကံလေးကိုသာအာယုံယူပြီးတော့အဖမထက်အောင်မိနေပါနော်သူ့ရဲ့ကာယကံမစင်ကြယ်မှုနဲ့ဝစီကံမစင်ကြယ်မှုကိုတော့လှမ်းပြီးတော့မကြည့်နဲ့တော့နော်တစ်ဖက်တန်ကြည့်ရအဲ့ဒီလိုမနောကံစင်ကြယ်မှုလေးကိုပဲမနောအကျင့်လေးကိုပဲအာယုံယူပြီးလို့စိတ်တည်အကျဉ်းလာတဲ့အခါမှာဒီပုဂ္ဂိုလ်ကိုဆက်ပြီးတော့မေတ္တာပွားရအဲ့ဒီလိုမေတ္တာပွားလိုက်ရင်လည်းမေတ္တာဘာဝနာကမ္မထအောင်မြင်လာတတ်ပါတယ်မေတ္တာဆံရနိုင်တယ်နော်ဧကိသတ္တပါဏဣမေတုတိတုဓမေတုဧကောပိအဥပအတန္တောဟောတိတတမေပုဂ္ဂလေကိဉ္စာပိဧတဣဒာနိမနုဿလောကေစရတိအထာကောကတိပါဟတဣစေနအထမဟာနိရိယသောလတဥဒ္ဒတနိရိယပရိပူရကောဘိသတိတိကာရုံညာဥပထဘေတဗံကာရုံညာပိဟိပဋိစ္စအာဂတောဥပတမတိနောက်ပုဂ္ဂိုလ်တစ်မျိုးလာပြန်တယ်နော်ဘယ်လိုလာလဲပုဂ္ဂိုလ်တရားကိုလှမ်းပြီးအာယုံယူကြည့်တယ်အဲ့ဒီပုဂ္ဂိုလ်ကဘုန်းကမိမိရန်သူပေါ့နော်ဒီပုဂ္ဂိုလ်မှာကာယကံစင်ကြယ်မှုကလည်းမရှိပြန်ဘူးဝစီကံစင်ကြယ်မှုလည်းမရှိပြန်ဘူးမနောကံစင်ကြယ်မှုကလည်းမရှိပြန်ဘူးဘယ်နဲ့လို့မလဲဟောပြက္ခဏာပေါ်လာပြီအဲ့ဒီလိုစင်ကြယ်မှုမရှိဘူးသုံးခုလုံးမှာစင်ကြယ်မှုမရှိဘူးဆိုလို့ရှိရင်ဘာလုပ်ရမလဲသူ့နဲ့ပတ်သက်ပြီးစဉ်းစားရမယ်နော်ကရုဏာတရားလေးပွားရမယ်ဘယ်လိုလဲဣဒဧသောဣတုတိကဣဒာနိယခုမျက်မှောက်ပွား၌သာလျှင်မနုဿလောကေလူပြင်းလူလောက၌ကိဉ္စာပိစရတိအကရေကောသောလာကျင်လီ
Jasa yu neya be Atago the guest in the Bamuga Gadi Bahada Niyadoya is in a lumyo dogala night. Atamaha Niria Dolada Odada Niria Bri Burago. Sitadongaji the said Cholon the Odada Yabigo Bize the way that it. Shisha Vele Ladan. Oh, cook the Bogoha. Gugamada Lubi Luloga Mahle Jessa Jilnia Bogo Fide. Majami a chingala, Nayadoya, a dwelloma, the Luloga, Guelondore, a chinkama, Yaji Sitaga, Dugo, Nambi, Pico, Nilime. Nayang, a tata digala, Dugo, Nambiro, Pico, Nilime. Jingayang, so that Nayan Logama, Dugovi, Jinia, Pelime, Dilo Sinaya. Pajala. Duma, Gayagan Sinjahugale, Masibian. Was he gan Sinjahugale? Masi. Manogan Sinjahugale, Masida. The messenger Mudiga Dugo, Maya or Swakodoma Pit. No? Adilong on Swakodoma Pit, the messenger Mudigo, Lambi, Gia. Jimmy Chingajaroma, Mayama Pimia, the Darawago, Papile. Idi Ido Garonya, Dana, Jena, Jengruna, Diago, Uba, Veda, Bansheshu, Pisi, Abe, Nayama, Drawa, a bear was in a set them again did it, Drawa, a yan tabido, Dugo, Tanaya. Kune Chingamana Lubi, Luloga, Majini Jazani, go to Ufide. Majami Yabangala, Adren Dibogura, Miyama, Duka, Kayaro, me, Subi, Mayama, Kayame, Sian Dukarigo, Slan Jibido, Dubo, the Namu Pisia. No? Adilo, the Namu Pisia game, Papimane. He did some Garo Yami Grunago, Liberisa, Asabi, Agado, Yanyo, Pajini, Uba, the Medini, Dadabe. Adilo, Yama, Dujaya Yaman, Sian Dukarigo, Ayon Yubido, Duboma, Gruna, Dia Polino, Gruna, Chitabi, so in a Duboma Pinide, the Doda Diadi, Yen Doda, Yanyo Puenide, Yanyodia, Yen Dwatting, Adilo, Yanyo, Yen Dwatting, Chikama, Dugo Paluamne, Meda Bobia. Tada. Manazia, Drawa Ayama Tabio, Meda Boy and Yat. Nayazraga, a song of Jolicama, no? The Drawayat Manama, a better